ဒီနေ့နိုဝင်ဘာတနေ့ဆလီရနေ့ဟမ်နိုဝင်ဘာဆလီရနေ့လွန်ခဲ့တဲ့အပတ်ဒီကစိတ်ပိုင်းရယ်စိတ်တိတ်ပိုင်းရယ်လေးလာခဲ့ကြပြီစိတ်ပိုင်းမှာကစိတ်အကျဉ်း89အကျဉ်း120ပါလေးလာခဲ့ကြပြီစေတသိက်ပိုင်းကြတော့စေတသိက်52ပါ။နောက်အဲ့ဒီစေတသိက်တွေနဲ့စိတ်တွေနဲ့အပြန်အလှန်ရှင်းတာတွေကိုဒီကလေ့လာခဲ့ပြီ။နော်။စေတသိက်ကင်ပြီးတော့စိတ်ဘလောက်မှဖြစ်တယ်လဲလို့ရှားတဲ့နည်းကိုဗာနည်းလို့ခေါ်လဲ။တံပယောဂနည်းလို့ခေါ်တယ်။စိတ်ကင်ပြီးတော့ဒီစိတ်နဲ့စေတသိက်ဘလောက်ရှင်းတယ်လဲ။ဘယ်နှခုရှင်းတယ်လဲလို့ရှားတဲ့နည်းကိုသင်္ကဟနည်းလို့ညာလို့နည်းနှမျိုးဟိုတင်းကျူချမ်းမှာအဘိဓမ္မတသင်္ကဟဆိုတဲ့တင်းကျူချမ်းအဲ့ဒီတင်းကြွချမ်းမှာပြထားတယ်အဲ့ဒီနီးနှမျိုးကိုအမိပြုပြီးတော့နော်မဟာဝိသုဒ္ဓါယုံဆရာတော်ဘုရားကြီးကအဲ့ဒီနီးနှစ်ခုရောတဲ့နီးတဲ့မိတ္တကနီးဆိုပြီးတော့ဖွင့်ထားသေးတယ်နော်ဓမ္မတော့တိတယ်နည်းနည်းရှည်သေးတယ်နာမယများနေမှာဆိုလို့လျှော့လိုက်တယ်မိတ္တကနီးလို့ပဲသုံးလိုက်တယ်နော်ဆရာတော်ကြီးပြီးတဲ့နာမယတော့ဒဒုဘယမိတ္တကနီးတဲ့မိတ္တကဆိုတာ mix တယ်နော်မိတ္တကဆိုတာအင်္ဂလိပ်လိုပြောရင် mixed ရောနေတဲ့နီးတဲ့အဲရောတဲ့နီးဒီနှစ်နီးရောတဲ့နီးကိုဒီနေ့နည်းနည်းဖြစ်ဖြစ်လေ့လာရမှာပေါ့လေအဲတော့နှစ်နီးရောတယ်ဆိုတာဘာလဲလို့ဆိုရင်တံပြောကနီးကဘာရောစေတသိက်ကနေပြီးတော့စိတ်ကိုရှာတယ်နော်သင်္ခါနီးကစိတ်ကနေစေတသိက်ကိုရှာတယ်ဟောဒီနီးကစေတသိက်ကစေတသိက်ကိုရှာတယ်စေတသိက်ကစေတသိက်ကိုရှာတဲ့ခါကျတော့နီးနှစ်ခုစလုံးຫມွေနှောက်ရှာရတယ်။ဒါကြောင့်မို့ဒီနီးကိုမိတ္တကနီးလို့ခေါ်တယ်။နော်။ဒါကဟိုပူပြီးတော့ကြည်အောင်စိတ်ရှင်စိတ်တသိရှင်ကိုပူပြီးတော့ကြည်အောင်ဆိုပြီးတော့ဆရာတော်ဘုရားကြီးတွေထွန်းထားတဲ့နီးပဲ။အဲ့တော့ဒီစိတ်တသိဟာဘယ်စိတ်တသိတွေနဲ့ရှင်းနိုင်တယ်လဲ။နော်။အဲ့လိုရှာရမှာ။ရှာရမှာဆိုတော့အခုပထမဆုံးစိတ်တသိကိုရှာမယ်ဆိုတော့သိလွယ်တယ်ပထမဆုံးစိတ်တသိ။ဘာကြောင့်လဲ။ပထမဆုံးစေတသိက်ကစိတ်အားလုံးနဲ့ရှင်တယ်နော်အေးဖတ်တစေတသိက်ဟာစိတ်အားလုံးနဲ့ရှင်တယ်ဟောဒါဘာနည်းတော့ဖတ်တသည်စိတ်အားလုံးနဲ့ရှင်တယ်ဆိုတော့ဒါကတံပယောကနည်းတခါအဲ့ဒီစိတ်အားလုံးမှာစေတသိက်ဘယ်လောက်ရှင်တယ်လဲစေတသိက်လည်းအကုန်ရှင်မှာပေါ့ဟုတ်တယ်မလားစိတ်ကအားလုံးကစေတသိက်52ဒါဖြင့်ဖတ်တဟာစေတသိက်ဘယ်လောက်နဲ့ရှင်တယ်လို့မေးရင်ဖတ်တသည်စေတသိက်အားလုံးနဲ့ရှင်တယ်ပေါ့အားလုံးဆိုတဲ့အထက်မှာမိမိမပါနိုင်ဘူးပေါ့ဟုတ်တယ်မလားမိမိဒီမိမိနဲ့ရှင်တယ်ဖတ်တာဟာဖတ်တာနဲ့ရှင်တယ်လို့မဆိုနိုင်ဘူးဒါကြောင့်မို့စေတသိက်52ထဲကဖတ်တာထုတ်လိုက်စေတသိက်51ကြာတယ်ဒါပြန်ဖတ်တာစေတသိက်ဒီစေတသိက်ဘယ်လောက်နဲ့ရှင်တယ်လဲမေးရင်ဖတ်တာမှတပါဖတ်တာကျင်တဲ့စေတသိက်52ပါးနဲ့ရှင်တယ်အဲ့လို52ပါးရအောင်ဘယ်လိုရှားယူသလဲပထမဖတ်တာနဲ့ရှင်တဲ့စိတ်ရှားပြီးတော့မှတခါအဲ့ဒီစိတ်တွေနဲ့ရှင်တဲ့စေတသိက်ရှားပြီးတော့မှအဲ့ဒီစေတသိက်တွေထဲကဖတ်တာကိုနှုတ်ဒါပါပဲဒီနီးကတော့သွားတာเนาะအဲဝေဒနာတင်ညာစေရနာစသည်အတူတူပဲပေါ့ဒါကတော့သူကအားလုံးနဲ့ရှင်တာ ਉ เนาะကောင်းပြီဝိတက်ကရောဝိတက်ကလည်းပဲအမှန်တော့အတူတူသွားတယ်ဘာကြောင့်လဲဆိုတော့ဝိတက်နဲ့ရှင်တဲ့စိတ်က55တောင်ရှိတာ ਉ ဟုတ်လားအဲ့ဒီစိတ်55နဲ့တခါအဲ့ဒီစိတ်55မှာရှင်တဲ့စိတ်တွေသိချာလိုက်ရယ်စိတ်တွေကလည်းအကုန်မပြန်ရအောင်เนาะဒါကြောင့်မို့မထူးတော့ဘူးတဲ့နော်အဲ့ဒါကြောင့်မို့ဝိတက်နဲ့ရှင်တဲ့စေတသိက်ဆိုရင်လည်းပဲဝိတက်မှတပါဝိတက်ကျင်တဲ့စေတသိက်51ပဲဝိစာရလည်းအတူတူပဲဟောအဓိမောက္ခကျတော့ဘယ်လောက်လဲနော်စေတသိက်50နဲ့ပဲရှင်တော့တယ်တဲ့အဓိမောက္ခမရှင်တဲ့စိတ်ကဘာရှိလဲဝိသိကိစ္စတန်ပြုတ်စိတ်ရှိတယ်ဟုတ်တယ်မလားအဲ့ဒီဝိသိကိစ္စတန်ပြုတ်စိတ်နဲ့ရှင်တဲ့စေတသိက်ကဘယ်လောက်ရှိလဲ15ရှိတယ်မှန်လားနော်အဲ့ဆင်ကားတည်းမှာဝိသိကိစ္စပါတယ်ဟုတ်လားဒါကြောင့်မို့အဲ့ဒီဝိသိကိစ္စကျင်ရတယ်အဓိမောက္ခတော့သူ့အဓိမောက္ခမို့ကျင်လိုက်တော့ကိုဝိသိကိစ္စအဓိမောက္ခကျင်တဲ့စေတသိက်50နဲ့ရှင်တယ်အဲ့ဒီလိုသွားတယ်နော်ဝိရိယဒါဝိရိယတော့ရှင်တဲ့စိတ်များတော့ဖတ်တာလိုပဲသွားမယ်နော်ပီတိကြည့်လိုက်စမ်းပီတိရှင်တဲ့စေတသိက်ဘယ်လောက်ရှိလို့46ပဲရှိတယ်ဆိုပီတိကဒေါမနတမှာမရှင်ဘူးဟောစဉ်းစားကြည့်လိုက်ဟုတ်တယ်မလားဥပိ္ပခာမှာမရှင်ဘူးအဲ့တော့သူဒီပြန်ဒေါမနတမှာမရှင်တော့ဒေါမနတနဲ့သာရှင်တဲ့စိတ်သိက်လေးခုအလိုလိုထွက်မသွားပဲဘူးလားအိတာမစ္စရိယ
ဒေါသဣဒာမိစရိယကုတ်ကုစเนาะဒီလေးခုထုတ်လိုက်52ထဲက4ခုထုတ်လိုက်ရင်48တခါပိတိရတော့ဒုက္ခအောင်သူ့မှုကျင်ရမယ်တခါဝိသိကိစ္စကလည်းကျင်ရမယ်ဝိသိကိစ္စကပင်ဟိုဥပိ္ခာတဟကုတ်ဝိသိကိစ္စမှလာရှင်းတာဝိသိကိစ္စစိတ်မှလာရှင်းတာဒါကြောင့်မို့သူ့ကျင်လိုက်တော့အာလုံး6ခုနှုတ်လိုက်တော့စိတ်တသိက်46ကျန်เนาะအဲ့ဒီလိုသွားမယ်ပေါ့လေဟုတ်လားအေးဟိုဆန္ဒကြတော့လဲဘယ်လောက်တော့50တဲ့ဝိသိကိစ္စနဲ့ဆန္ဒကျင်ပြီးတော့ဆန္ဒကမောမှုတွေးမှမရှင်းဘူးเนาะ gain မောဟတဲ့မောဟဆိုတော့အကုသိုလ်စိတ်ဖြစ်သွားပြီအကုသိုလ်စိတ်တသိက်ဖြစ်သွားပြီအကုသိုလ်စိတ်တသိက်ဟာအကုသိုလ်စိတ်မှသာရှင်းမှဖြစ်တော့သောမနာစိတ်တသိက်ဒီနဲ့ပတ်သက်ပြီးကြည့်ရမလို့အဲ့တော့အညာတမန်33ရယ်အကုသိုလ်34ရယ်ဟုတ်လား28ဒီ28ထဲမှာပဲကြည့်ရမယ်အဲ့တော့မောဟဟာ29လုံးနဲ့အဲ့အကုသိုလ်စိတ်12ပါးလုံးနဲ့ရှင်တယ်အကုသိုလ်စိတ်12ပါးလုံးမှာစိတ်တွေဘယ်လောက်ရှင်တယ်လဲဆိုရင်29ပေါ့အဲ့29နဲ့ကမောဟထပြန်နှုတ်လိုက်26အဲဒီနည်းကြီးပဲတော်တယ်နော်အဲ့တော့တံပြောကနည်းနဲ့ပထမကြည့်နောက်သင်္ခါနည်းနဲ့ကြည့်ရတဲ့စိတ်တွေကိုမှစိတ်တွေထဲကမှအမိမိစိတ်တွေကိုနှုတ်နော်အဲအဲ့တော့ကြည့်ရတဲ့အခါကျတော့စိတ်တစ်ခုစီတစ်ခုစီမဟုတ်ဘဲနဲ့စိတ်အပေါင်းကိုကြည့်ရတဲ့အခါကျတော့နည်းနည်းခက်တာပေါ့ဆိုတော့လောမှုစိတ်ရှိခုလုံးနဲ့ရှင်တဲ့စိတ်တွေဆိုတော့ကြည့်ရတော့ဟုတ်လား19 21 19 21တွေကဘာတွေဘာတွေထည့်ရမယ်ဘာတွေနှုတ်ရမယ်စသည်ပေါ့နော်အဲအဲ့လိုသွားရတယ်အဲဒီနည်းကိုဗာနည်းလို့ခေါ်လဲမိတ္တကနည်းအဲ့ဒါဟိုနည်းနှစ်နည်းကြည်ပြီးတဲ့နောက်တစ်ခါထပ်ပြီးတော့ကြည်အောင်ဆိုပြီးတော့ဒီနည်းကိုဆရာတော်ဘုရားကြီးထွန်းထားတယ်နော်ဒါဟိုစာသင်္ကန်းငယ်တွေအနေနဲ့ပေါ့ကိုရင်လေးတွေဥစဉ်နေနေကြတော့ဒါလုတ်ကိုလုတ်ရတာနော်အမျိုးမျိုးဒီအခုလိုကြည့်လို့ရတာဘုံညာကြီးအမောင်းထဲမှာလုတ်ကြီးနေအောင်လုတ်ရကွန်ပျူတာမပါခင်ကမပေါ်ခင်ကလုတ်ပေါ့နေ့လေကတော့ဟိုကလုတ်ထားတာပေါ့နော်ကိုယ့်ကိုယ်လိုကြည့်ပြူထားပေါ့ညတရုတ်ခွဲတယ်ဆိုတော့ကျတော့ဟိုဆရာစီလေးခွဲတာရှိတယ်အချင်းချင်းလေးပဲတရုတ်ခွဲတာရှိတယ်အချင်းချင်းကျတော့လည်းပူပြီးတော့လွတ်လပ်တယ်ပေါ့လေဆရာကမကြောက်ရတာပေါ့ဟုတ်လားအဲ့လိုပဲလောက်ရတာကောင်းပြီအဲ့တော့ဒါဟာစေတသိက်ပိုင်းအဆုံးပဲလို့ဆိုကြဆိုပေါ့လေနော်အဲ့တော့ရှေ့မသွားခင်ရှေ့ဆိုတာတတိယပိုင်းကိုမသွားခင်နောက်ပြန်ပြီးတော့လှည့်အောင်မှဖြစ်မယ်နော်ဘာကြောင့်လဲဆိုရင်အထူးသဖြင့်စိတ်ပိုင်းမကြည့်ရင်အခုရှေ့လာမဲ့ပကိန်းပိုင်းလို့ခေါ်တဲ့အပိုင်းကြတယ်လေဒီလိုပဲခြားလဲခြားလဲနေလိမ့်မယ်နော်ဟိုကစိတ်တွေကိုပဲပြောသွားလိမ့်မယ်အဲဝေဒနာဆိုတော့ဒုက္ခဝေဒနာကပဲစိတ်နဲ့ရှင်နေဟုတ်လားသောမနတဝေဒနာကပဲစိတ်နဲ့ရှင်နေဆိုတော့ဒါကစိတ်ပိုင်းပြန်ပြန်ရောက်သွားမှာနော်ဟာလောဘဟိတ်ကပဲစိတ်နဲ့ရှင်နေဒေါသဟိတ်ကပဲစိတ်နဲ့ရှင်နေဟာအိဟိတစ်ပါးနဲ့ရှင်နေစိတ်ဟိနှစ်ပါးနဲ့ရှင်နေဆိုလို့စိတ်ပြန်သွားရမှာကိစ္စစာတွေရှိတယ် function နော်ဒီစိတ်ဒီစိတ်ကဒီကိစ္စလုတ်တယ်ဟိုကိစ္စဟိုစိတ်ကဟိုကိစ္စလုတ်အဲ့ဒီကိစ္စတွေနဲ့တခါစိတ်တွေနဲ့တွဲရမှာဆိုတော့လဲစိတ်ပြန်သွားရမယ်ဒါကြောင့်မို့စိတ်ပိုင်းမကြည်ရင်မဖြစ်ဘူးနော်အဲစိတ်ပိုင်းကြည်အောင်ထပ်ပြီးတော့လုတ်ကြရအောင်ဟုတ်လားအဲစိတ်ပိုင်းကြည်အောင်ထပ်လုတ်တော့ကိုအခုအဆက်ကလေးတွေနော်အဆက်ကလေးတွေကိုပဲကိုကကြည်ရမယ်အဲ့ဒီအဆက်ကလေးတွေကိုဟိုကာလာတော့ထည့်ထားကြနော်ဒီတော့အဆက်ကလေးနေမရဘူး။ဖေးရသေးဘူးလားမပေးဖြစ်သေးဘူးထင်တယ်။အဲ့ဒီကာလာထက်တာနော်။အဲ့ဒီကူဒီမှာအဲ့ဒီဒီအဆက်ဟုတ်လား။ဒီမှာပဲကြည့်အောင်ပေါ့ဟုတ်လား။နောက်တော့ကူပြလို့ရပါလား။အဲ့တော့ဒီဟာကိုမျက်စိနဲ့ကိုမြင်းကိုနေရမယ်နော်။မျက်စိမှိတ်လိုက်ရင်ဒါကိုမြင်းကိုမြင်လာရမယ်။အဲ့ဒီလိုမြင်းနေမှဒါကြည်ပါဒီလိုမဟုတ်ရင်မကြည်ဘူး။ဒီနေ့နည်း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 လောက်ပါဆိုမလောက်ကြအောင်ဒါကိုမကြည်တာဟုတ်လား။ဟုတ်။ဘယ်နဲ့ဘာမှမသိရလဲတကုစီတကုစီကိုကမှတ်ရမှာနော်အဲ့ဒါဒါကြည်အောင်ပြန်ပြီးတော့လုပ်ရမယ်မကြည်လို့မဖြစ်ဘူးအဲ့တော့ဦးဇင်းတို့သတ်မှတ်ထားတာကဘာလို့သောမနတကိုအနီးချဲတယ်နော်ဥပိ္ပခာကိုအပြားချဲတယ်အဲ့ဒါသောမနတကိုအစိမ့်ချဲတယ်ဟုတ်ပြီလားအဲ့တော့အခုစိတ်ပိုင်းပြန်ခြေမင်းတို့နော်ရှေ့ပကိမ့်ပိုင်းကိုမသွားသေးပဲနဲ့စိတ်ပိုင်းနဲ့ပြီးတော့စိတ်သိပိုင်းလည်းနည်းနည်းပြန်ပြီးတော့လှုပ်အောင်ဘာလို့ဆိုတော့ဒါမကြည်ရင်ရှေ့သွားမကောင်းဘူးဖြစ်လိမ့်မယ်နော်
မြေဖို့မကြည့်ပဲနဲ့မျိုးရက်ခရီးသွားတယ်လို့ဖြစ်လေဘယ်ရောက်လို့ရောက်မှမသိဘူးအဲ့တော့စိတ်အလုံးဘလောက်ရှိသလဲ121ပါးရှိတယ်နော်အချင်းအပြည့်ဆိုရင်89ပါးတော့မဟုတ်တစ်ခုရုပ်90လို့ခေါ်တယ်အဲ့ဒီထဲမှာပထမဆုံးအတန်းကိုကြည့်ပါတဲ့နော်ပထမဆုံးဒေါင်းလိုက်အတန်းအဲ့ဒီပထမဆုံးဒေါင်းလိုက်အတန်းမှာအဆက်ဘယ်နှခုရှိတော့12ခုရှိတယ်အဲ့ဒီတန်းလုံးကိုဘာစိတ်လို့ခေါ်လဲအကုသိုလ်စိတ်လို့ခေါ်တယ်နော်မကောင်းတာလုပ်တာမှန်သမျှဒီစိတ်တွေကတစ်ခုခုနဲ့လုပ်တာကြီးပဲဟုတ်လားလိုချင်တယ်စိတ်ဆိုးတယ်တွေးဝေးတယ်အိတ်ချင်တယ်နော်အကုန်လုံးဟာဒီစိတ်တွေနဲ့ကြီးဖြစ်တာပဲကောင်းပြီဒီစိတ်12ခုထဲမှာအနီးဘယ်နှခုပါလဲ4ခုပါတယ်အပြာကရော6ခုပါတယ်နော်အစိမ်းကရော2ခုပါတယ်ဟုတ်လားအဲ့တော့ပထမအနီး4ခုနဲ့ပထမအပြာ4ခုအလုံးပေါင်းဘယ်လောက်တော့8ခုအဲ့ဒီ8ခုကိုဗာစိတ်လို့ခေါ်လဲလောဘမူနော်လောဘမူလသို့မဟုတ်လောဘမူစိတ်လို့ခေါ်တယ်လောဘမူစိတ်ဆိုပါလေလောဘနဲ့ရှင်ပြီးတော့ဖြစ်တယ်လို့ဆိုလို့တယ်နော်လောဘတိဟုသောမူလရှိတယ်ဒါဘုန်းကြီးစကားနဲ့ပြောတာဘာမှလို့ရုပ်ပြောရင်လောဘနဲ့ရှင်တဲ့စိတ်နော်လောဘနဲ့တွဲဖြစ်တဲ့စိတ်လောဘဆိုစိတ်သိတဲ့မပါဘူးလားပါတယ်နော်အဲဒါကြောင့်မို့လောဘမူစိတ်10ပါးရှိတယ်တဲ့နော်10ပါးမှာပထမ4ပါးကဘာဝေဒနာနဲ့အတူဖြစ်တယ်လေတောမနတဝေဒနာနဲ့အတူဖြစ်တယ်နောက်လေးပါးကဥပိ္ပခာဝေဒနာနဲ့အတူဖြစ်တယ်တောမနတဝေဒနာဆိုတာပျော်တာရှင်တာဝန်းတာနော်ဥပိ္ပခာဆိုတာကဝန်းတာတာလည်းမဟုတ်ဘူးဝန်းနေတာလည်းမဟုတ်ဘူးအလဲအလတ်ပေါ့နော်အဲ့ဒါကိုဥပိ္ပခာလို့ခေါ်တာ neutral feeling အဲ့ဒီတောမနတ၄ခုမှာပထမ၂ခုကမိစ္ဆာဒိဋ္ဌိနဲ့ရှင်တယ်နော်ဒုတိယနှစ်ခုကမိစ္ဆာဒိဋ္ဌိတဲ့ဒိဋ္ဌိနဲ့မရှင်ဘူးမိစ္ဆာဒိဋ္ဌိဆိုတာမှားသောအယူပေါ့နော်မှားသောအယူဆိုတာကံကံအကျိုးမရှိဘူးလို့ယူတာမျိုးနောက်ဘဝမရှိဘူးလို့ယူတာမျိုးနော်အဲ့ဒီလိုယူတာမျိုးကိုဘာလို့ခေါ်လဲမိစ္ဆာဒိဋ္ဌိလို့ခေါ်တယ်အလှူတဲ့အကျိုးရဲ့ဒါနရဲ့အကျိုးမရှိဘူးစသည်ပေါ့လေအဲ့ဒီမိစ္ဆာဒိဋ္ဌိနဲ့တွဲဖြစ်တဲ့စိတ်ကိုဒိဋ္ဌိကတ္တတံပယုဒီလိုခေါ်တော့ဒါကြောင့်မို့ပထမနှစ်ခုကဘာလဲတွဲဖြစ်လဲဒိဋ္ဌိမိစ္ဆာဒိဋ္ဌိနဲ့တွဲဖြစ်တယ်ဒုတိယနှစ်ခုကမိစ္ဆာဒိဋ္ဌိနဲ့တွဲပြီးတော့မဖြစ်ဘူးเนาะအယူမှားတဲ့အယူမပါဘဲနဲ့လောဘနဲ့ရှင်တာပထမနှစ်ခုကမှားတဲ့အယူနဲ့တွဲပြီးတော့လောဘနဲ့ရှင်တာเนาะဒါကြောင့်မို့ပါဠိလိုခေါ်လိုက်ရင်ပထမနှစ်ခုကိုဒိဋ္ဌိကတ္တံပယောเนาะဒုတိယနှစ်ခုကိုဒိဋ္ဌိကတ္တဝိပယောဟုတ်ပြီမလားတခါအဲ့ဒီဒိဋ္ဌိကတ္တံပြုတ်နှစ်ခုထဲမှာပထမစိတ်ကဘာလဲမတိုက်တွန်းဘဲနဲ့ဖြစ်လာတဲ့စိတ်မျိုးတဲ့နော်ဘယ်သူမှတိုက်တွန်းရတာမဟုတ်ဘူးကိုလည်းတိုက်တွန်းရတာမဟုတ်ဘဲနဲ့ spontaneously ထပြီးတော့ဖြစ်တာမျိုးကိုဖြစ်တဲ့စိတ်မျိုးကိုတိုက်တွန်းမှုမရှိတဲ့စိတ်ပါဠိလိုပဲနဲ့ခေါ်တော့အသင်္ခာရိကစိတ်နော်ပထမစိတ်ကအသင်္ခာရိကဒုတိယစိတ်ကတဏ္ဍင်္ခာရိကတိုက်တွန်းခြင်းနဲ့ဒုက္ခဖြစ်တယ်တိုက်တွန်းလို့သူများကတိုက်တွန်းသည်ဖြစ်စေကိုယ်ကိုကိုတိုက်တွန်းသည်ဖြစ်စေနော်တိုက်တွန်းလို့ဖြစ်လာတဲ့စိတ်မျိုးဒါကြောင့်မို့ပထမစိတ်နှစ်ခုကိုကြည့်လိုက်ရင်အားလုံးပေါင်းလိုက်စမ်းတဲ့ဝေဒနာကစပြောလိုက်စမ်းပါလေသောမနတသဟကတဒိဋ္ဌိကတတံပယုတ်တအသင်္ခာရိကဟုတ်ပြီဒုတိယစိတ်ကြတော့သောမနတသဟကတဒိဋ္ဌိကတတံပယုတ်တတာတင်္ခာရိကစေဟုတ်ပြီလားဒါပြင်တတ္တရာစေကြတော့ဒိဋ္ဌိတဝိပယုမရှင်တာနော်အဲဒါဆိုလဲစမ်းသောမနတသဟကတဒိဋ္ဌိကတဝိပယုတအာတင်္ခာရိကစေသုတ်ထစေသောမနတသဟကတဒိဋ္ဌိကတဝိပယုတတာတင်္ခာရိကစေဟုတ်ပြီလားအဲတော့မှားတဲ့အယူပါရာမှားတဲ့အယူမပါရာနော်ဝမ်းမြောက်မှုနဲ့ရှင်တာနော်ပြောတိုက်တွန်းမှုရှိတာမရှိတာဟုတ်ပြီလားဒီ၄ခုနားလဲရနောက်၄ခုလဲနားလဲတော့တာပေါ့နောက်၄ခုကပါတော့ဥပိ္ပခာဝေဒနာနဲ့ရှင်တာဥပိ္ပခာဝေဒနာဆိုတာဝန်တာတာလည်းမဟုတ်ဘူးဝန်နာတာလည်းမဟုတ်ဘူးအလေအလတ်ဖြစ်တဲ့ဝေဒနာအဲ့ဒီဝေဒနာနဲ့ရှင်ပြီးတော့လဲပဲခုနလိုပဲမိစ္ဆာဒိဋ္ဌိနဲ့ရှင်တာက၂ခုမိစ္ဆာဒိဋ္ဌိနဲ့မရှင်တာက၂ခုအဲ့ဒီ၂ခု၂ခုမှလဲပဲတစ်ခုတစ်ခုကပါတော့တိုက်တွန်းမှုမရှိတာနောက်တစ်ခုကတိုက်တွန်းမှုရှိတာဒါဖြစ်ရင်
နံပါတ်5ဆိုကြပါတော့နော်အပြပထမဆုံးအပြနံပါတ်5ဆိုလဲစမှာပဲလေဥပေက္ခသဟဂတဒိဋ္ဌိကတတံပယုတ်တအသင်္ခါရိကဥပေက္ခသဟဂတဒိဋ္ဌိကတတံပယုတ်တအသင်္ခါရိကစေတတ္တယစေကြတော့ကိုဥပေက္ခသဟဂတဒိဋ္ဌိကတဝိပယုတ်တအသင်္ခါရိကစေနောက်စေကြတော့ဥပေက္ခသဟဂတဒိဋ္ဌိကတဝိပယုတ်တအသင်္ခါရိကစေဟုတ်ပြီလားအဲဒီစိက္ခုကိုဘာလို့ခေါ်လဲလောဘမူလစိတ်เนาะမိမိလိုချင်တဲ့ခံမျိုးတွေ့တာတဲ့ခံမျိုးเนาะတမ်းမဲ့တဲ့အခါမျိုးမှာဒီစိတ်စိက္ခုတွေကတခုခုဖြစ်တယ်ပေါ့မိမိတဏ္ဍာเนาะပစ္စည်းလေးတခုတွေ့တယ်ဟာဟိုလှလိုက်တာလိုချင်လာတယ်เนาะဒီလောဘစိတ်စိက္ခုတွေကတခုခုဖြစ်ပြီးเนาะအာပုဂ္ဂိုလ်တယောက်ကိုကိုကခင်တွဲလာတယ်ချက်လာတယ်ကြိုက်လာတယ်စသည်ပေါ့နော်ဒါဆိုရင်လည်းပဲဒီထဲကတခုခုဖြစ်ပြီပေါ့အဲတော့ဟိုဗုဒ္ဓဘာသာဝင်ဒီမှာတော့များသောအဖြစ်မိနေဒိဋ္ဌိတံပြုစာအဖြစ်နဲပါလေနော်အားကြောင့်လို့ဆိုတော့ကံကံအကျိုးမရှိဘူးလို့ယူတဲ့ဗုဒ္ဓဘာသာဆိုတော့မရှိဘူးနော်သို့တော့ဘာတော့ဖြစ်နေလို့အဲမြဲတယ်လို့ဘာလို့တော့ယူမိတတ်တယ်နော်ထားပါတော့ဒါကြောင့်မို့အဲ့ဒီရှိခုကိုဘာလို့ခေါ်လဲလောဘမူလစိတ်เนาะအဲ့ဒီရှိခုပြီးတော့နောက်နှစ်ခုကဘာအယောင်ချေထားတာအစိမ်းအောင်ချေထားတယ်ဒါပါတော့ဒေါသမူလစိတ်စိတ်ဆိုးရင်เนาะစိတ်ဆိုးရင်စိတ်ညစ်ရင်ငိုကြွေးရင်ဝန်းနေရင်ကြောက်ရင်ဒီစိတ်နှစ်စိတ်ပဲဒီစိတ်နှစ်ခုတစ်ခုကိုပဲเนาะသမင်းဆိုင်ရဟိုစိတ်ရှိခုတွေရတစ်ခုကိုပဲလောဘတွေရသူစားခြင်းလာတာဟုတ်ဆိုတမင်းဆိုင်ပြီးတော့စိတ်တိုးလာရင်တော့ဒေါသသာဖြစ်မယ်ဟုတ်လားပထမလောဘဖြစ်မယ်လောဘကနေတကဒေါသဖြစ်သွားတာတမင်းဆိုင်စိတ်တိုးလာတယ်ဟုတ်တယ်မဟုတ်လားဒါထုံးစံပဲဒါကြောင့်မို့အစိမ့်တစ်ခုကပါတော့ဒေါမနတသဟဂတာနော်ဒေါမနတသဟဂတာကြတော့ပါတော့ပဋိကတံပယုတ်လို့ပြောတယ်ဒါတော့ပထမဟာလည်းပဋိကတံပယုတ်ပဲဒုတိယဟာလည်းပဋိကတံပယုတ်ပဲဒေါမနတဖြစ်ရင်ပဋိကလည်းတူတူပါတော့တာပဲတဲ့နော်ဒေါမနတကဝေဒနာပဋိကဆိုတာကဒေါသစိတ်တဲ့နော်အဲ့ဒါမတူဟုတ်လားဒေါမနတကခံစားမှုဒေါသကတော့ပြင်းမှမှုနော်အဲ့ဒီဒီအဲ့လိုသဘောနှမျိုးကွဲတယ်သို့တော့သူတို့ကအမြဲတမ်းတူတူဖြစ်တယ်ဒါကြောင့်မို့ဒေါမနတသဟဂတပဋိကတံပယုတ်တဗာစိတ်တော့ပထမစိတ်ကအသင်္ခါရိကလူတွေအသင်္ခါရိကများလိမ့်မယ်ထင်တယ်ဖြစ်ဟဲ့ဘရောမသိမတန်တော့ဒေါသဆိုထောင်းနေထားတော့ဒုတိယစိတ်ကဟောတသင်္ခါရိကတဲ့နော်တသင်္ခါရိကကဲဒါဖြစ်ရင်ဒေါသမူစိတ်ကတော့နှစ်ပါးနဲ့ရှိတယ်တော်ပါသေးရဲ့နော်ဒေါသမူစိတ်မြဲအများကြီးရှင်တော့ဒီကဘာကြီးတိတယ်ဒုက္ခများတယ်သူဒေါသမူစိတ်နှစ်ခုလည်းရှိတာကိုလောကမှာဖြစ်နေကြတာဟုတ်လားကဲနောက်နှစ်ခုကျန်တော့တယ်နောက်နှစ်ခုကပါတော့မောဟမူစေလို့ခေါ်တယ်မောဟနဲ့တွဲပြီးတော့ဖြစ်တယ်ပေါ့နော်ပထမ၈ခုကလောဘနဲ့တွဲဖြစ်တယ်ဒုတိယ၅ခုကဒေါသနဲ့တွဲဖြစ်တယ်နောက်ဆုံး၅ခုကမောဟနဲ့တွဲဖြစ်တယ်မောဟဆိုတာဘာတော့တွေးဝေးတာအမှန်မသိတာအမှားသိတာနော်မှန်မှန်ယဉ်သိတာလဲမောဟဟုတ်လားအမှန်တိုင်းမသိတာလဲမောဟတွေးဝေးတာမောဟအဲ့ဒီမှာဝေဒနာကဘာဝေဒနာနဲ့ရှင်တော့၅ခုလုံးကဥပေက္ခဝေဒနာနဲ့ရှင်နေတဲ့နော်သူတွေ့ဝေထိုင်းပိုင်းနေဆိုတော့ထက်တဲ့ဝေဒနာသောမနတ္တနဲ့လည်းမရှင်နိုင်ဘူးဒေါမနတ္တနဲ့လည်းမရှင်နိုင်ဘူးပထမစိတ်ကဘာနဲ့ရှင်တဲ့တော့ဝိစီကိစ္စတဲ့နော်ဝိစီကိစ္စဆိုတော့ဘာတော့ယုံမှားတာနော်ဘုရားတရားသံဃာသိက္ခာ၃ပါးစသည်မှာယုံမှားတာနော်မဆုံးဖြတ်နိုင်ဘူးတွေ့ဟိုလိုလိုဒီလိုလိုနေတာမျိုးပေါ့အဲ့ဒီလိုယုံမှားမှုတန်တရားဖြစ်မှုနော်အဲ့ဒါနဲ့အတူတူကဖြစ်တဲ့စိတ်ကိုဘာလို့ခေါ်လဲဝိမောမောဟမူပထမစိတ်ဝီစီကိစ္စတံပယုတ်စိတ်เนาะနောက်ဒုတိယစိတ်ကတော့ဗာလဲဥဒိစ္စတံပယုတ်စိတ်ဥဒိစ္စဆိုတာကပြန့်လွင့်တာလို့ခေါ်တယ်เนาะအာယုံနဲ့စိတ်နဲ့ချက်ချက်ရရမနေတာပေါ့လေเนาะဟိုအာယုံလိုဒီအာယုံလိုလိုနဲ့အဲ့ဒါကိုဥဒိစ္စတံပယုတ်စိတ်လို့ခေါ်တယ်ဒါဖြင့်မောဟမူစိတ်ဘယ်နှပါးရှိတော့နှစ်ပါးရှိတယ်ပထမစိတ်ကဥပေက္ခသဟဂတဝိသိကိစ္ဆာတံပြုတ်တဆိတ်နောက်တဆိတ်ကဥပေက္ခသဂတ
ဥဒ္ဒိသတံမျိုးစေဟုတ်ပြီနော်အလုံးပေါင်းလိုက်ရင်12ပါအဲ့ဒီမှာအမှန်အတိုင်းပြောမယ်ဆိုရင်တော့ကိုမောဟက12ခုလုံးနဲ့ရှင်တာနော်စေတသိက်ပန်းတော့တွေ့ခဲ့အဲ့တော့လောမှုစိတ်7ပါးမှလည်းမောဟပါတာပဲဒေါသမှုစိတ်2ပါးမှလည်းမောဟပါတာပဲမောမှုစိတ်မှလည်းမောဟပါတာဒါမှလို့ဟိုစိတ်ပတိကိုလောဘမောဟမှုစိတ်လို့မခေါ်ဘူးဒေါသမောဟမှုစိတ်လို့မခေါ်တော့ဘူးနော်လောဘမှုစိတ်ဒေါသမှုစိတ်လိုပဲခေါ်တော့တယ်။နောက်ဆုံးစိတ်ကြတော့မှသာတခြားအဲ့ဒီလောဘနဲ့ဒေါသမပါတော့ဘူး။မောဟကြီးတက်တက်ဖြစ်လို့သူကြတော့မောဟမှုစိတ်လိုခေါ်တယ်။အဲတိထားမှာကတော့လောဘမှုစိတ်လို့ဆိုတာဟာလောဘနဲ့သာတွဲဖြစ်တယ်မောဟမပါဘူးလို့မမှတ်ရဘူး။နော်မောဟလည်းပါတယ်။ဒေါသမှုစိတ်လည်းဒီတိုင်းပဲမောဟပါတယ်။ဘာကြောင့်လဲ။မောဟသည်အကုသိုလ်စိတ်၁၂ပါးလုံးနဲ့ရှင်တဲ့စိတ်တသိဖြစ်တယ်။ဟုတ်တယ်မဟုတ်လား။ဒါကအကုသိုလ်စိတ်၁၂ပါးနော်ကောင်းပြီရပြီမဟုတ်လား gain တစ်ခေါက်ဆိုဆမ်းပါတောမနတသဟကတဒိဋ္ဌိကတတံပြုတာအာသင်္ခာရိကစိတ်တောမနတသဟကတဒိဋ္ဌိကတတံပြုတာသသင်္ခာရိကစိတ်တောမနတသဟကတဒိဋ္ဌိကတဝိပယုတ္တာအာသင်္ခာရိကစိတ်တောမနတသဟကတဒိဋ္ဌိကတဝိပယုတ္တာသသင်္ခာရိကစိတ်ဥပေက္ခသဟကတဒိဋ္ဌိကတတံပြုတ္တအသင်္ခာရိကစိတ်ဥပေက္ခသဟကတဒိဋ္ဌိကတတံပြုတ္တသသင်္ခာရိကစိတ်ဥပေက္ခသဟကတဒိဋ္ဌိကတဝိပယုတ္တအသင်္ခာရိကစိတ်ဥပေက္ခသဟကတဒိဋ္ဌိကတဝိပယုတ္တသသင်္ခာရိကစိတ်လောမှုစိတ်7ပါးပြည့်သွားပြီ။ကံဒေါသမှုစိတ်2ပါးဒေါမနတသဟကတပဋိကတံပြုတ္တအာသင်္ခာရိကစေဒေါမနတသဟကတပဋိကတံပယုတ္တသသင်္ခာရိကစေကာယမောမှုစိတ်2ပါဥပေက္ခသဟကတဝိသိကိစ္ဆာတံပယုတ္တစေဥပေက္ခသဟကတဥဒ္ဒိစ္ဆာတံပယုတ္တစေကောင်းပြီဒါလောဘမှုအကုသိုလ်စိတ်12ပါးပြီးသွားပြီဒေါမနတဘလောပါလေးပါလေးခုပါလေးပါဥပိ္ပခာ6ပါဒေါမနတ2ပါပါနော်ဒီမှာကြည့်လိုက်ဒီမှာကြည့်လိုက်ရှင်းလားဒီမှာအပြာဘယ်ခုပါလို့ကြည့်လိုက်ရောနော်6ခုပါလေဒုက္ခကဲနောက်သွားကြဆဲရှေ့သွားကြဆဲတော့မဟုတ်အဲနောက် group က3တန်းနော်3တန်းကို1 group အဲ့ဒီ3တန်းကဗာစိတ်တယ်နော်အဟိတ်စိတ်တဲ့နော်ဟိတ်နဲ့မရှင်တဲ့စိတ်ဟုတ်လားဟိတ်ဆိုတာဘယ်ဟာတွေတော့လောဘဒေါသမောဟအာလောဘအာရောဓအာမောဟအဲ့ဒီဟိတ်တွေနဲ့မရှင်တဲ့စိတ်တဲ့စိတ်သိပ်ပိုင်းနဲ့တွေ့ပြီးတော့ရှာကြည့်ပါလားနော်ဒီစိတ်တွေမှာဒီစိတ်တွေနဲ့ရှင်တဲ့စိတ်သိတွေတွေမှာလောဘဒေါသမောဟမျိုးပါလာလို့နော်မပါတာတွေ့ရလေဒါကြောင့်မို့ကိုသူတို့အဟိတ်စိတ်လို့ခေါ်တယ်ပထမအတန်းကိုဘာလို့ခေါ်လဲအကုသလဝိပယ်နော်ဒုတိယအတန်းကိုအဟိတ်ကုသလဝိပယ်တတိယအတန်းကိုအဟိတ်ကရိယာစေလို့ခေါ်တယ်နော်အကုသလဝိပက်ဆိုတာဘာလို့အကုသူရဲ့အကျိုးနော်ဝိပက်ဆိုတာအကျိုးကိုခေါ်တာနော်အကုသလဝိပက်ဆိုရင်အကုသူရဲ့အကျိုးအဲ့တော့ဒီစိတ်တွေဟာဒီစိတ်တွေဟာအကုသန္တမှာဖြစ်ရင်ဒါနောက်ဘဝကအကုသူလုတ်ခဲ့တဲ့အတွက်အဲ့ဒီအကုသူရဲ့အကျိုးဒီမှာလာပြီးတော့ပေါ်တာနော်ဟေးကောင်းပြီအဲ့ဒီမှာပထမဆုံးစိတ်ကဘာစိတ်တော့ဗမာလူပြောတာဗာစိတ်မြင်တဲ့စိတ်မြင်တဲ့အခါဖြစ်တဲ့စိတ်နော်ဟိုပါဠိလိုခေါ်တော့ဘယ်နဲ့ခေါ်တော့စက္ခုဝိညာဏစိတ်နော်ဗမာအဲ့ဒီပါဠိကိုဗမာဟန်လုပ်လိုက်တော့စက္ခုဝိညာဉ်စိတ်လို့ခေါ်တယ်နော်ဝိညာဉ်လို့မဖတ်နဲ့ဟုတ်လားဝိညာဉ်လို့ဖတ်ရတယ်စက္ခုဝိညာဉ်စိတ်အဲ့တော့ဗမာလူရှင်းရှင်းနားလည်ဖို့ရပါလေမြင်သိစိတ်ပေါ့မြင်တဲ့စိတ်မြင်သိစိတ်နော်ဒုတိယစိတ်ကရော
ကြာတိစေတောတဝိညာဉ်စေနော်တတိယကရောဉာဏ်တိစေဂါဏဝိညာဉ်စေစတုထစာတိစေလို့ပဲပြောကြတယ်နော်အရသာတိတာကိုပြောတာစာတိစေပင်စမကရောအဲခိတိစေနော်ခိတိစေကောင်းပြီဘာထူးခြားချက်တွေ့လဲအစိမ့် cross လို့ဖြစ်တယ်ဟုတ်ကလားအဲ့ဒါထူးခြားချက်ပေါ့ဒါဘာဟုဆိုလို့ရလဲဆိုတော့ကိုပထမမြင်သိစိတ်ကဘယ်ဝေဒနာနဲ့ရှင်တယ်လဲဥပေက္ခဝေဒနာကြာသိစိတ်ဥပေက္ခဝေဒနာနံသိစိတ်ဥပေက္ခဝေဒနာစားသိစိတ်ဥပေက္ခဝေဒနာဟောခိတိစိတ်ကြတော့ဘာနဲ့ရှင်နော်ဒုက္ခဒေါသမဟုတ်ဒုက္ခဝေဒနာနဲ့ရှင်ဆင်းရဲတဲ့ဝေဒနာမခံတာတဲ့ဝေဒနာနော်အဲ့ဒါလက်တွေ့သိချင်းတခုနဲ့ထုတ်ကြည့်ပါတော့ဘူးတော့အကလေးချင်းအကလေးနဲ့ထုတ်ကြည့်လိုက်ပါဟုတ်လားအဲ့ဒီဝေဒနာကပါတော့ဒုက္ခဝေဒနာနော်အဲချီကျင်တာလည်းဒုက္ခဝေဒနာပေါ့ဟုတ်လားအဲ့တော့မကောင်းတာမြင်တဲ့အခါမှာဒီစိတ်ဖြစ်တယ်ကိုမမြင်ချင်တာနော်မြင်တဲ့ခါမှာအခုဒီအကုဒ္ဒရာဝိပ္ပစက်ကုဝိညာဉ်စိတ်ဖြစ်တာကိုမကြားချင်တာကြားရတဲ့ခါမှာအကုဒ္ဒရာဝိပ္ပသောတာဝိညာဉ်နဲ့ဝိညာဉ်စိတ်ဖြစ်တဲ့စသဖြင့်သိရနော်အဲ့ဒါကြောင့်မို့ကိုမမြင်ချင်တာမြင်လာပြီကိုမကြားချင်တာကြားလာပြီကိုမတွေ့ချင်တာတွေ့လာပြီဆိုရင်ဘုဒ္ဓမအပြည့်မတင်နဲ့တဲ့ကိုအကုဒ္ဒိုလ်ကိုပြန်ပြစ်တင်တဲ့ငါနောက်ဘဝကလောက်ခဲ့လို့ဒါငါနောက်ဘဝရဲ့အကုဒ္ဒိုလ်ရဲ့အကျိုးငါလာတွေ့တာဘသူဟိုလူပြစ်တင်ဒီလူပြစ်တင်ပြင်တင်မို့မလို့ဘူးဆိုတဲ့အဓိပ္ပာယ်ရှိနော်ဘယ်သူမပြုမိမိမှုဆိုတဲ့အတိုင်းပဲကိုပြုခဲ့တဲ့အကုသိုလ်ရဲ့အကျိုးကိုကိုဒီမှာလာပြီးတော့ခံစားရတာနော်အဲဒါကြောင့်မို့ဒီစိတ်တွေကိုဘာလို့ခေါ်လဲအကုဒလဝိပဲနော်အဲ့ဒီ၅ခုပြီးတော့နောက်တစ်ခုကဘာလဲတော့တံပဋိသနစေတံပဋိဆိုင်လို့ဘာမှလို့ခေါ်လဲနော်တံပဋိသနဆိုတာကဘာလဲလက်ခံတာအာယုံကိုလက်ခံတာနော်အာယုံကိုလက်ခံတဲ့စိတ်တံပဋိဆိုင်စိတ်အာယုတခုကိုတွေ့တယ်မြင်တယ်ကြားတယ်သိနန္ဒစသည်ဖြင့်ဖြစ်လာရင်အဲ့ဒီအာယုံကိုဟိုအဲ့ဒီအာယုံကကိုရဲ့ဟိုမခေါ်လဲခန္ဓာကိုယ်စီစုပါတော့ဟုတ်လားကိုယ်စီရောက်လာကိုယ်စီရောက်လာတဲ့ခါမှာကိုယ်ကလက်ခံလိုက်တယ်နော်အဲ့ဒီလိုလက်ခံတဲ့စိတ်ကိုဘာလို့ခေါ်လဲတံပဋိသနစိတ်လို့ခေါ်တယ်ဒါတည်းသိပြီးတော့အသိစိတ်တယ်ဟုတ်လားမြင်လိုက်တယ်ဆိုရင်ကိုယ်ကထင်တာတော့အခုချက်ချင်းတွေ့အခုချက်ချင်းမြင်လိုက်မြင်တိလိုက်တာပဲလို့ထင်တယ်နော်ဒါမှမဟုတ်ဒီမြင်တယ်လို့သိဖို့ရဟာစိတ်ပေါက်များစွာဖြစ်ရတယ်ဒါမှစိတ်အဖြစ်ကမြန်လွန်းတော့ကိုအဲ့လိုတစ်ခုတစ်ခုဥစဉ်တော့မသိတော့ဘူးနော်ဟာမြင်လိုက်တာပဲကြားလိုက်တာပဲစသည်ဖြင့်သွားတယ်ရုပ်ရှင်ကြည့်တယ်လို့ပဲရုပ်ရှင်ဖလင်မှာအကွက်အကွက်ကလေးတွေပါတာဘယ်သူမှမသိဘူးဟာကြည့်နေတော့လူကြီးလှုပ်ရှားနေတာလို့ပဲထင်တာပဲတကယ်ကြတော့ဘာလဲဆိုဒီအကွက်ကလေးတွေတွားနေတာဟုတ်တယ်မလားအဲ့ဒီအတိုင်းပဲဥစဉ်တို့ညံကမမှီသေးတော့ဘူးဒီအကွက်ကိုရက်ပြီးတော့မကြည့်နိုင်တော့ဘူးသူကတစားထဲလို့ထင်ပြီးတော့ illusion ပဲဒါအားလုံး illusion ပဲနော်တကယ်အစစ်မှန်ကတော့ဘာလဲခုနအကွက်ထဲရလို့ပဲအသေးရုပ်တရားမှတကယ်အစစ်မှန်အဲ့ဒီအကွက်တစ်ခုတစ်ခုကိုပြောပြီးတော့လေ့လာနေရင်ဒါအခုဒါလေ့လာတာနဲ့အတူတူပဲဟုတ်လားဒါကတံပဋိဆိုင်လက္ခဏာနော်နောက်တစ်ခုကလက္ခဏာပြင်နောက်တစ်ခုကျတော့ဗာလဲစုံစမ်းတာ investigation နော်ကိုပစ္စည်းတစ်ခုပေးလိုက်ရင်ပထမလက္ခဏာရမှာပေါ့ဟုတ်တယ်မလားလက္ခဏာပြီးရင်သူကဟုတ်မဟုတ်နော်ကောင်းမကောင်းဒါစုံစမ်းနေပေါ့အေးဒါကြောင့်မို့အားလုံးဒီမှာစိတ်ဘယ်နှခုရှိလဲခုနှစ်ခုရှိတယ်နော်အဲ့ဒီခုနှစ်ခုကိုဘာလို့ခေါ်လဲအကုဒလဝိပ္ပစေကဲပါဠိလိုဆိုလဲစမ်းပါဥပေက္ခသဟာကတစက္ခုဝိညာဏစိတ်ဥပေက္ခသဟာကတသောတဝိညာဏစိတ်ဥပေက္ခသဟာကတဂါဏဝိညာဏစိတ်ဥပေက္ခသဟာကတဇိဟဝဝိညာဏစိတ်ဒုက္ခသဟာကတကာယဝိညာဏစိတ်ဥပေက္ခသဟာကတတံပတိသနစိတ်ဥပေက္ခသဟာကတတန်တီရဏစိတ်ဒီခုနှစ်ပါးကအကုသူရဲ့အကျိုးမကောင်းတာတွေ့ကြုံတဲ့အခါမှာဒီစိတ်တွေတွေ့ရတယ်ဒီစိတ်တွေဖြစ်တယ်ဒီစိတ်တွေကဘာမှကိုယ်ကပြုပြင်လို့ရတာမဟုတ်ဘူးအကျိုးဖြစ်တဲ့စိတ်တွေမဟုတ်ဘူးနော်မကောင်းတာတွေ့ရင်ဒီစိတ်ကတော့လာမှာပဲဟုတ်လားပြီးတော့မှနောက်ကုသူဖြစ်ဖို့အကုသူဖြစ်ဖို့ကြတော့ဒါတော့ကိုယ်မှာ choice ရှိလာတယ်ကိုကအသင့်အတင့်နှလုံးသွင်းတတ်ရင်ကုသူစိတ်ဖြစ်မယ်အသင့်အတင့်နှလုံးမသွင်းတတ်ရင်အကုသူစိတ်ဖြစ်မယ်နော်ဒီစိတ်တွေအခိုက်အတန့်မှာကတော့ဒါပဲပြုပြင်ပြောင်းလဲလို့မရဘူးသူကဝိပ္ပစိတ်တွေ
ကောင်းပြီဒုတိယအတန်းကပါနော်အဟိတ်ကုသလဝိပစေနော်ကုသလဆာကုသဝိပစာကျောကုသရဲ့အကျိုးပြည့်တဲ့စိတ်သို့တော့နောင်ခါမှာဟိုတဟိတ်ပဲထဲကလည်းပဲဝိပစေတည်းရရှေးဦးမှန်မလို့သူ့ကိုအဟိတ်ကုသလဝိပစေလို့ခေါ်တယ်ကုသလဝိပစေလို့တာမင်းညဆိုလိုက်ရင်အယောရောသွားမှာဆိုလို့နော်အဟိတ်ကုသလဝိပစေဘယ်နှခုရှိတော့ရှေးခုရှိတယ်ကဲပထမစိတ်ကပါရောခုနတည်းပဲဥပေက္ခသဟဂတသကုဝိညာဏစိတ်ဥပေက္ခသဟဂတသောတဝိညာဏစိတ်ဥပေက္ခသဟဂတကာဏဝိညာဏစိတ်ဥပေက္ခသဟဂတစိတ်ဝါဝိညာဏစိတ်ဒုက္ခသဟဂတကာယဝိညာဏစိတ်ဟောကောင်းလာလေးတွေမြင်လာပြီနော်ကိုကြိုက်တယ်လေးတွေမြင်လာပြီဆိုရင်ဒါဒီစိတ်ဖြစ်တာပဲနော်ကိုကြားချင်တာကြားရတယ်ဆိုရင်ဒီကုသလဝိပစိတ်တွေဖြစ်တာနော်အတွေ့အထိဆိုတော့ကောင်းတဲ့အတွေ့အထိတွေ့တယ်နော်ပိုးဖဲဂရိပါတွေ့တိလဲပါတယ်ဆိုရင်ဒါပါလေဒုက္ခသဟဂတကာယဝိညာဏစိတ်ဖြစ်တာပဲဒါကူလုခရတဲ့ကုသိုလ်ရဲ့ကောင်းပြီဒါကပါတော့ဘာမှကုန်သေးဘူးနော်ငါးခုပဲရှိသေးတယ်ကောင်းတဲ့အာယုန်နေနဲ့တွေ့ကြုံလာတဲ့ခါမှာနော်ဒီစိတ်တွေဖြစ်တယ်ကုသလဝိပစကုဝိညာဉ်စိတ်သောတဝိညာဉ်စိတ်ကာဏဝိညာဉ်စိတ်စေဝဝိညာဉ်စိတ်ဒုက္ခသဟဂတကာယဝိညာဉ်စိတ်တဲ့နောက်တစ်ခုကပါတော့တံပဋိသနစိတ်နော်ဒီကြတော့တံပဋိသနစိတ်ကနှစ်မျိုးရှိတယ်။ဘာကြောင့်လဲဆိုအာယုံကတံမှန်လူရှိရတဲ့အာယုံနော်ပြီးတော့အထူးအလူရှိရတဲ့အာယုံအလွန်အလူရှိရတဲ့အာယုံလို့အဲ့လိုရှိတော့တံမှန်ကောင်းတဲ့အာယုံနဲ့တွေ့ရင်ဥပိ္ခာသဟာကတတံပဋိသန်းစိတ်ဖြစ်တယ်။ဟာဟိုတံတိရဏလေတံပဋိသန်းရတခုတည်းပါနော်တံပဋိသန်းကတော့လက္ခဏာကတော့ဒီဥပ္ပခာတစ်ခုပဲတန်တိရဏကြတော့နှစ်မျိုးဖြစ်တယ်ခုနပြောလို့ဒီအာယုံပုံမှန်မူတည်ပြီးတော့အာယုံကတဏ္ဍာအလိုရှိရတာမျိုးဆိုရင်ဥပ္ပခာသဟာကတဖြစ်တယ်အလွန်အလိုရှိရတာမျိုးဆိုရင်သောမနတသဟာကတဖြစ်တယ်เนาะဒါကြောင့်မို့ဒီကြတော့တန်တိရဏကြတော့နှစ်မျိုးတဲ့သောမနတသဟာကတတန်တိရဏစိတ်ဥပ္ပခာသဟာကတတန်တိရဏစိတ်တန်တိရဏနှစ်ခုဖြစ်တဲ့အတွက်ကြောင့်မို့အကုသလအကုသလဝိပဿိတ်မှာရှင်းမျိုးရှိခုရှိတယ်ဒီရှိခုကိုအဟိတ်ကုသလဝိပဿိတ်ရှိပါနော်ဒီလိုခေါ်တာတတိယအတန်းကတော့ဗာလဲအဟိတ်ကရိယာစိတ်သုံးပါနော်ကရိယာဆိုတာဖြစ်ခါမျှပဲသူကကုသိုလ်လိုကုသိုလ်အကုသိုလ်လိုလည်းပဲအကျိုးမပေးဘူးနော်ပြီးတော့ဝိပဿိတ်လိုလည်းပဲသူများရဲ့အကျိုးမဟုတ်ဘူးသူကသူကထဖြစ်တယ်ဖြစ်လိုက်တာရှိတာပဲဖြစ်ပြီးဒီတိုင်းသွားရောဘာမှအကျိုးလဲသူများကလည်းအကျိုးမပေးဘူးသူများအကျိုးလည်းမဟုတ်ဘူးအဲ့လိုစိတ်မျိုးကိုကရိယာစိတ်လို့ခေါ်တယ်နော်များသောအားဖြင့်ကတော့ကရိယာစိတ်ဆိုတာမြတ်ဘုရားယဟန္တာတို့မှသာဖြစ်တဲ့စိတ်ဟာသို့တော့ဒီမှာတော့ကိုပထမနှစ်ခုကပုထုဇဉ်ညီမှာလည်းပဲဖြစ်လိမ့်မယ်နော်နောက်ဆုံးတစ်ခုကတော့ဘုရားယဟန္တာမှာသာဖြစ်လိမ့်မယ်အဲပထမစိတ်ကိုဘာလို့ခေါ်လဲပင်စဒွါရာဝိဇ္ဇနာနော်တို့မဟုတ်ပင်စဒွါရာဝိဇန်းစိတ်တဲ့သူကဘာသဟကတတော့ဥပိ္ခာသဟကတဥပိ္ခာဝိညာဉ်နဲ့ရှင်းတယ်နော်ပင်စဒွါရာဝိဇန်းဆိုတာဟိုဒွါရဆိုတာစက္ခုမျက်စိနာနှာစသည်ကိုဒွါရလို့ခေါ်တယ်ဒွါရဆိုတာတကားပဲနော်လူတွေဝင်ရထွက်ရကိုတကားကိုတကားကိုဒွါရလို့ခေါ်သလိုပဲစိတ်ဝင်ရထွက်ရသဘောမို့လို့မျက်စိကိုဒွါရလို့ခေါ်လဲနားကိုဒွါရလို့ခေါ်လဲနှာခေါင်းဒွါရလို့ခေါ်လဲနော်အမှားတော့မျက်စိဆိုတာကမျက်လုံးမှာရှိတဲ့အကြည်ဓာတ်ပတာဓာတ်လို့ခေါ်တာနားဆိုရင်နားမှာရှိတဲ့အကြည်ဓာတ်နှာခေါင်းဆိုရင်နှာခေါင်းထဲမှာရှိတဲ့အကြည်ဓာတ်နော်အဲ့ဒီငါးဓာရဘက်သူစိတ်ကိုလှည့်ပြီးတဲ့သဘောကိုပင်စဓာရဝိဇန်လို့ခေါ်တယ်နော်ဒါကဝီထီသဘောနဲ့ပြောမှပို့ပြီးတော့နားလည်းမနားနောက်တော့ပြောခဲ့ပြီဟုတ်လားလွန်ခဲ့တဲ့တိကွေပြန်နားထောင်တော့နော်အဲ့ဒီငါးဓာရမှန်တော့တပြန်နေတဲ့ငါးဓာရတွေလည်းမလှည့်နိုင်ဘူးနော်ဟိုဆိုတော့မျက်စိဓာရပဲလှည့်ပြီးမြသောတဓာရပဲလှည့်ပြီးမြပေါ့လေတို့တော့အလုံးပေါင်းပြီးတော့ငါးဓာရအဲ့ငါးဓာရပဲကိုလှည့်ပြီးတဲ့သဘောကိုသို့မဟုတ်အဲ့ငါးဓာရမှာပေါ်လာတဲ့အာယုံကိုဆင်ခြင်တဲ့သဘောကိုပင်စဓာရဝိဇန်တဲ့နော်နောက်တစ်ခုကပါတော့မနောဓာရဝိဇန်ဆိုတာကတော့မနောဓာရဆိုတာကနစင့်ငါးခုကအလွတ်ကိုမနောဓာရလို့ခေါ်တယ်အင်္ဂလိပ်လိုအင်္ဂလိပ်အခုနောက်နိုင်ငံမှာကျတော့စင့်ဆိုရင်ငါးခုလို့သာဆိုလို့ရတယ်နော်စိတ်ကို sense တော့ရဲမှာမထည့်ဘူးသူတို့ကအဲဥစဉ်တို့ဗုဒ္ဓဘိဓမ္မာမှာကတော့စိတ်လည်းပဲဒေါ်တစ်ခုပဲဒါကြောင့်မို့ဥစဉ်တို့ကျတော့ six sense doors ရှိတယ်
အဲ့ဒီနောက်ဆုံးသတ္ထမမြောက်ကိုမနှောဓွာရလို့ခေါ်တယ်စိတ်နဲ့လည်းကြံသိတာမျိုးတွေရှိတယ်မဟုတ်လားမြင်တာမဟုတ်ဘူးကြားတာမဟုတ်ဘူးစိတ်နဲ့လည်းတွေ့ကြံသိတယ်အဲ့ဒါကြာအဲ့ဒီမနှောဓွာရကလာတယ်အဲ့ဒီလိုကြံနေပြုတဲ့အခါမှာဒီရိုးရိုးဖြစ်နေတဲ့ဘုံဝင်စိတ်ကိုဟို active ဖြစ်တဲ့စိတ်ပဲသူလှည့်ပေးလိုက်တဲ့အခိုက်အတန့်လေးပေါ့ဒါမနှောဓွာရလို့ခေါ်တာအဲ့ဒီလိုလှည့်ပေးတဲ့စိတ်ကိုမနှောဓွာရဝိဇန်းလို့ခေါ်တာနော်ဒါမှမနှောဓွာဝိဇန်းစိတ်ဒီနောက်တစ်ခုကပါနော်ဟာတိတုတ်ပါတဲ့နော်ဟာတိတုတ်ပါရဆိုတာရဲရွှင်ခြင်းကိုဖြစ်စေတတ်တဲ့စိတ်လို့ဆိုလိုတယ်နော်ဟာတိတုတ်ပါရရဲရွှင်ခြင်းဖြစ်စေတတ်တဲ့ဆိုတဲ့ကဥပ္ပခာနဲ့မရှင်တော့ဘူးပေါ့ဟုတ်တယ်မဟုတ်လားဘာနဲ့ရှင်တော့သောမနတ္တနဲ့ရှင်တော့တာပေါ့နော်ဒါကြောင့်မို့ဒီစိတ်၃ပါးဟာပထမစိတ်၂ပါးကဥပ္ပခာနဲ့ရှင်တယ်နောက်ဆုံးစိတ်ကသောမနတ္တနဲ့ရှင်တယ်ပထမစိတ်ကတင်္ဆာဒွါရဝိဇံဒုတိယစိတ်ကမနောဒေါရဝေဇံတတိယစိတ်ကဟာတိတုပ္ပါအဲဟာတိတုပ္ပါကတော့ကိုဘုရားယဟန္တာမှာသာဖြစ်တယ်တဲ့နော်ပုလူရှင်တဏ္ဍာမှာမဖြစ်ဘူးနောက်ဆုံးအောက်တန်းအရိယာတဏ္ဍာမှာတော့မဖြစ်ဘူးပေါ့ဒီစိတ်၁၈ပါးကိုအဟိတ်စိတ်လို့ခေါ်သည်နော်အဲ့ဒီအဟိတ်စိတ်၁၈ပါးထဲမှာဒီမြင်သိစိတ်၂ခုနော်အဲ့ဒီနှစ်ခုကိုတွတ်တွတ်ပြီးတော့ခေါ်လို့ရှိတယ်စက္ခုဝိညာဉ်တွေးတွေးဆိုတာနှစ်နော်ဒုတိယဟာကြာတိစိတ်ကိုသောတာဝိညာဉ်တွေးနောက်ခန္ဓာဝိညာဉ်တွေးစိဟဝဝိညာဉ်တွေးကာယဝိညာဉ်တွေးတံပတိဆိုင်နဲ့တံပတိဆိုင်တွေးလို့ပဲခေါ်တယ်တန်တီနာကျတော့တန်တီနာသုံးခုလို့ပဲခေါ်တော့တယ်နော်အဲ့ဒီစက္ခုဝိညာဉ်တွေးသောတာဝိညာဉ်တွေးခန္ဓာဝိညာဉ်တွေးစိဟဝဝိညာဉ်တွေးကာယဝိညာဉ်တွေးဆယ်ခုကိုတခါပေါင်းပြီးတော့တွေးပင်စဝိညာဉ်တဲ့ဒီလိုလဲသုံးတယ်နော်နောက်ခါမှာဒီဆယ်ခုလုံးကို refer လုပ်ခြင်းတဲ့ခါမှာတခုစီပြောမနေတော့ဘူးဒွေပင်စဝိညာဉ်30ဟေ့လို့ပြောလိုက်ရင်ဒီစိတ်ဆယ်ခုကိုတခါလဲသိသွားရမှာနော်ဒွေပင်စဝိညာဉ်30ဆယ်ခုဝိညာဉ်တွေးဆိုရင်နှစ်ခုသောတာဝိညာဉ်တွေးဆိုရင်နှစ်ခုစသည်သွားနော်ဒွေပင်စဝိညာဉ်30ဆိုရင်ဘာတော့ဒီဆယ်ခုစလုံးကိုဆိုလို့ရတယ်ဟုတ်ပြီလားခုနကကိုတမညုံမေးတဲ့မနောဓာတ်3ခုတဲ့နော်ဒါလဲနောက်ကြတော့3လိမ့်မယ်ဒီဝဟာရမနောဓာတ်၃ခုဆိုတာဒီထဲမှာပြောမယ်ဆိုရင်ဘယ်စိတ်တွေလဲပင်စဒွါရဝေဇန်းရယ်တံပတိဆိုင်တွေးရယ်နော်ဒီနှစ်ပါးနဲ့ဒီပင်စဒွါရဝေဇန်းကိုမနောဓာတ်လို့ဒီလိုခေါ်တယ်နော်မနောဓာတ်၃ပါးဒါနောက်ခါမှာ၃လင်းမယ်ဟိုကူပကိမ့်မိုက်နေကြရင်လည်းဒီမနောဓာတ်၃ပါးဆိုတာ၃လင်းမယ်အဲ့တော့သူအဲ့ဒီ၃ခုစလုံးကိုပန့်ပြီးတော့ပြောချင်တဲ့အခါကျရင်မနောဓာတ်၃ပါးလို့ပဲပြောလိုက်မယ်ဒါတစ်ခုစီရေးတွက်ပြီးတော့ပြောရမှာမဟုတ်ဘူးနော်ကောင်းပြီအဲ့ဒါ18ပါအဲ့ဒီ18ပါထဲမှာသောမနတဝေဒနာနဲ့ရှင်နာဘယ်နှခုပါလဲဟမ်တခုအဲသောမနတဝေဒနာနဲ့ရှင်နာတခုပဲပါတယ်ဟာတိတုပ္ပတ်ဟမ်ဟာတိတုပ္ပတ်တခုပဲပါတယ်ဒါကဒုက္ခနဲ့ရှင်နာသောမနတနဲ့ရှင်နာမဟုတ်ဘူးအဲ့ဒီတော့ခွဲရလိမ့်မယ်နော်ဝေဒနာ5ခုခွဲရလိမ့်မယ်ဟုတ်လားဒုက္ခဒုက္ခသောမနတဒေါမနတဥပ္ပခာဟုတ်လားတတိယပိုင်းပကိမကျန်ဒါနဲ့စအောင်နော်ဒါကြောင့်မို့သောမနတ္တနဲ့ရှင်တာဘယ်လောက်လဲဆိုရင်တစ်ခုတစ်ခုရှင်တယ်အော်နှစ်ခုပဲဟုတ်တယ်ဟုတ်တယ်အဲနှစ်ခုလေသောမနတ္တနဲ့ရှင်တာနှစ်ခုနော်ဘာလို့သောမနတ္တတန်တိရဏရဲ့ဟာတိတုပ္ပရဲ့ဟောပြီဟောပြီနှစ်ခုနော်ပြီးတော့အဲဥပ္ပခာနဲ့ရှင်တာဆိုရင်14ခုနော်ဥပ္ပခာ14ခုပြီးတော့ကိုဒုက္ခဝေဒနာနဲ့ရှင်တာတခုဒုက္ခဝေဒနာနဲ့ရှင်တာတခုဒေါမနတဝေဒနာနဲ့ရှင်တာမပါဘူးဟုတ်ပြီလားဟုတ်ပြီအဲ့တော့ကိုဒေါမနတဝေဒနာနဲ့ရှင်တာနှစ်ခုနော်ဥပ္ပခာဝေဒနာနဲ့ရှင်တာ14ခုဒုက္ခနဲ့ရှင်တာတခုဒုက္ခနဲ့ရှင်တာတခုဟုတ်ပြီလားအဲဒါဖြင့်အကုသလဝိပဿိတ်9ပါးဆိုရင်မြင်ပြီလားဘယ်တန်းတော့ပထမဆုံးတန်းနော်အဟိတ်ကုသလဝိပဿိတ်၈ပါးဆိုရင်အလေတန်းအဟိတ်ကရိယာစိတ်၃ပါးဆိုရင်အဲနောက်ဆုံး၃ခုမြင်ပြီပေါ့ဟုတ်လားမမြင်သေးရင်မျက်စိမှိတ်ကြည့်နော်မျက်စိမှိတ်ပူနေဟုတ်တယ်မျက်စိမှိတ်ပူမြင်တယ်ကဲနောက်ထပ်တော့အောင်မယ်နော်ဒီတော့ဒီ24ခုကိုဘာလို့ခေါ်လဲဒီ group ကိုကာမဝဆရသောဘနာနော်ကာမဝဆရသောဘနာစေ
ကာမစသောမနစိတ်ဘယ်နှခုရှိလဲ24ပါးရှိတယ်နော်ပထမအတန်းကိုဘာလို့ခေါ်လဲကာမဝဆရကုသိုလ်စိတ်ဒုတိယအတန်းကိုဝိပဿစိတ်တတိယအတန်းကိုဟာသိဟုတ်တာဒီနေ့တော့နော်အဲ့တော့လောမှုစိတ်ရှိခုကိုဆိုတတ်ရင်ဒီစိတ်တွေလည်းဆိုတတ်ရမယ်နော်ဘာလေးกว่าသွားတယ်လဲဒေဒီကတတံပယုတ်နဲ့ညာနာတံပြုတ်နဲ့လဲလိုက်ရုံပဲဟုတ်လားဒါဖြင့်ပထမစိတ်ဟာဘာဝေဒနာနဲ့ရှင်လဲသောမနတဝေဒနာနဲ့ရှင်လဲပြီးတော့ဘာနဲ့တကတွဲဖြစ်လဲညာနဲ့တွဲဖြစ်တယ်နော်ပညာညာတူတူပဲပြီးတော့သူကဘာလို့မတိုက်တွန်းအပ်ဘူးနော်နောက်ဟာကြတိုက်တွန်းအပ်တဲ့စသဖြင့်သွားမယ်ကဲဒါဖြင့်ဆိုလဲကြစမ်းသောမနတသဟကတညာနာတံပယုတ်တအသင်္ခာရိကစိတ်သောမနတသဟကတညာနာတံပယုတ်တတသင်္ခာရိကစိတ်သောမနတသဟကတညာနာဝိပယုတ်တာဒါလည်းညာနဲ့မရှိဘူးသောမနတသဟကတညာနာဝိပယုတ်တာတသင်္ခာရိကစေဟုတ်ပြီဥပိ္ပခာသဟကတညာနာတံပယုတ်တာအသင်္ခာရိကစေဥပိ္ပခာသကတညာနာတံပယုတ်တာတသင်္ခာရိကစေဥပိ္ပခာသကတညာနာဝိပယုတ်တာအသင်္ခာရိကစေဥပိ္ပခာသကတညာနာဝိပယုတ်တာတသင်္ခာရိကစေကာမောသကုသိုလ်စေရှိပါဟာဝိပဿနာရောဒီအတိုင်းပဲရှိပါကရိယာစိတ်ရောဒီအတိုင်းပဲရှိပါကုသိုလ်ဆိုတာဘာလို့အပြစ်မရှိခြင်းကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိတဲ့တရားကိုကုသိုလ်လို့ခေါ်တယ်နော်ဝိပဿနာဆိုတာကဘာလဲအကျိုးကရိယာဆိုတာဘာလဲဖြစ်ခံမြနော်အင်္ဂလိပ်လိုသူတို့ functional လို့သုံးတယ်နော် in operative လို့သုံးတယ်ကောင်းပြီအကုသိုလ်စိတ်32ပါအဟိတ်စိတ်38ပါကာမောသသောဘနာစိတ်24ပါအလုံးပေါင်းလိုက်စမ်း54နော်ဒါအလို့တိနေအဲ့ဒီ54ပါကိုဘာစိတ်လို့ခေါ်လဲကာမဝဆရစိတ်နော်ဒါကိုပဲအတူောက်ဘယ်လိုခေါ်လဲကာမစိတ်လို့ခေါ်တယ်အဲ့တော့ကာမစိတ်ဘယ်လောက်ရှိသလဲမေးရင်54ပါတုံ့မဟုတ်ကာမဝဆရစိတ်ဆိုရင်54ပါအကုသိုလ်32ပါအဟိတ်စိတ်38ပါကာမောသသောဘနာစိတ်24ပါနော်အဲ့တော့နောက်ခါမှာကမ္မောသကုသိုလ်စိတ်8ပါးလို့ပြောလိုက်ရင်ဘယ်ဟာမြင်မလဲဒီအတန်းကိုမြင်မယ်နော်ကမ္မောသဝိပဿစိတ်8ပါးလို့ပြောလိုက်ရင်အလေအတန်းကိုမြင်မယ်ကမ္မောသကရိယာစိတ်8ပါးလို့ပြောလိုက်ရင်အဲ့လိုမြင်နေရနော်ဒါကြဒါဒီကခဏခဏသုံးမှာစာအုပ်ကုန်သီတယ်ဟောတာသုံးတော့မှာလေအဲ့တော့ကြည့်ကိုကြည့်ရမယ်မကြည့်ဘူးမကြည့်လို့အဲ့တော့ကာမဝဆရစိတ်54ပါးပြီပြီ။နောက် group ကဘာလို့ခေါ်လဲ။ရူပဝဆရစိတ်နော်။ကာမောဆစိတ်ဆိုတာကာမဘုံမှာများသောအဖြစ်ဖြစ်တတ်တာနော်။ရူပဝဆရစိတ်ဆိုတာကရူပဘုံမှာများသောအဖြစ်ဖြစ်တာ။ရူပဘုံဆိုပြမဘုံကိုပြောတာနော်။ဘောဘုံမဟုတ်ဘူး။ဟိုလူဘုံနတ်ဘုံမဟုတ်ဘူး။နော်။လူဘုံနတ်ဘုံကိုဘာလို့ခေါ်လဲ။ကာမဝဆရဘုံလို့ခေါ်တယ်။ပြမရီနေတဲ့ဘုံကိုရူပဝဆရဘုံရဲ့အရူပဝဆရဘုံရနှစ်မျိုးရှိလို့ရူပပြမဆိုတာကရုပ်ရှိတယ်နော်ရုပ်ကနှံရောရှိတယ်အရူပပြမဆိုတာကနံသာရှိတယ်ရုပ်မရှိဘူးကောင်းပြီအခုနောက် group ကအားလုံးဘယ်လောက်ရှိလဲ15ပါးရှိတယ်နော်အဲ့ဒီ15ပါးကိုဘာလို့ခေါ်လဲရူပဝဆရစေနော်ရူပဘုံမှာရူပပြမဘုံမှာများသောအားဖြင့်သူကျင်လီတတ်ဖြစ်တတ်တယ်တဲ့ပထမအတန်းပထမ column ပထမအတန်းကိုဘာလို့ခေါ်လဲရူပသကုသိုလ်စိတ်ဘယ်နှပါတော့5ပါးရူပသဝိပဿစိတ်အလေကံ5ပါးရူပသကရိယာစိတ်5ပါးလွဲပါတယ်နော်5ပါးစီရှိတယ်အလုံး15ပါးပထမစိတ်ကိုဘာလို့ခေါ်လဲယိုယိုရှင်းရှင်းမှတ်ရင်ပထမဇန်စိတ်အဲ့ကျဇန်နေဖြစ်ကုန်ပြီနော်ယိုယိုစိတ်မဟုတ်တော့ဘူးလားကာမစိတ်မဟုတ်တော့ဇန်စိတ်အဲ့တော့နမပထမဟာကိုပထမဇန်စိတ်နောက်ဒုတိယဇန်စိတ်တတိယဇန်စိတ်စတုထဇန်စိတ်ပင်စမဇန်စိတ်ဟုတ်ပြီလားပထမဇန်စိတ်ဒီဘာဝေဒနာနဲ့ရှင်တယ်လဲသောမနတဝေဒနာဒုတိယဇန်စိတ်သောမနတတတိယဇန်စိတ်စတုထဇန်စိတ်ပင်စမဇန်စိတ်ဥပေက္ခာအဲ့ဒါမှဇန်ကာရီတော့နောက်ပြန်ကြည့်ယူလို့ဟုတ်လားဝိတေဝိဇရာပိတိဒုက္ခဧကကတာစသည်နော်အဲ့တော့ရူပဝဆရစိတ်ဘယ်လောက်ရှိလဲ15ပါးရူပဆိုင်တဲ့15ပါးတည်းမှာသောမနတဝေဒနာနဲ့ရှင်တာဘယ်နှပါးလဲ12ပါးဥပ္ပခဝေဒနာနဲ့ရှင်တာ3ပါးနော်
ဒါရူပဝသရစိတ်15ပါလေတက္ကနောက် group 4ခု3လေသူကပါတော့12ပါဗာစိတ်တော့အရူပဝသရစိတ်ဒါကအရူပဗျမဘုံမှာများသောအဖြစ်ဖြစ်တဲ့စိတ်တဲ့နော်အရူပဗျမဘုံဆိုတာနာမ်ကြီးရှိတယ်ရုပ်မရှိတဲ့ဘုံပေါ့အဲဒီမှာကျတော့နာမည်လေးတွေခက်လိမ့်မယ်နော်ပထမစိတ်ကိုဘာလို့ခေါ်လဲအာကာသနင်္စာယတနာနော်ကုသိုလ်ပထမအတန်းကကုသိုလ်ဖြစ်တဲ့တည်းမှာကုသိုလ်လေးထည့်လိုက်ရင်အာကာသနင်္စာယတနာကုသိုလ်စိတ်နော်ရအောင်တော့မှတ်ကြနော်နောက်အတူခေါ်ကြရင်တော့ပထမအရူပဝဆစိတ်လို့ခေါ်ရင်လည်းရတယ်နော်အာကာသနင်္စာယတနာကုသိုလ်စိတ်ဒုတိယစိတ်ကိုဝိညာဏင်္စာယတနာကုသိုလ်စိတ်တတိယစိတ်ကိုအာကိဉ္စညာယတနာကုသိုလ်စိတ်စတုထစိတ်ကိုနေဝတင်ညာနာတင်ညာယတနာကုသိုလ်စိတ်အားလုံးအရူပဝဆကုသိုလ်စိတ်၄ပါးအရူပဝဆရဝိပဿိတ်အတူတူပဲ၄ပါးအရူပဝဆကရိယာစိတ်၄ပါးအလုံးပေါင်းလိုက်ရင်12ပါးအဲ့ဒီ12ပါးလုံးဟာဘာဝေဒနာနဲ့ရှင်တယ်လဲဥပေက္ခဝေဒနာနဲ့ရှင်တယ်နော်အကယ်၍သူတို့ကိုပထမဇန်ဒုတိယဇန်တတိယဇန်သုတဇန်ပစ္စမဇန်ထဲမှာထည့်ပါလို့ဆိုရင်ဘယ်ထဲမှာထည့်မလဲပစ္စမဇန်ထဲမှာထည့်မယ်ဒါဖြစ်ရင်အဲ့ဒီရူပဝဆစိတ်12ပါးနဲ့အရူပဝဆစိတ်15ပါးကိုပေါင်းလိုက်ရင်28ပါးမရဘူးလား28ပါးအဲ့ဒီ28ပါးကိုမဟဂုတ်စိတ်လို့ခေါ်တယ်နော်မဟဂတစိတ်အဲ့ဒီမဟဂုတ်စိတ်28ပါးထဲမှာပထမဇန်စိတ်ဘယ်နှခုပါလဲ3ခု3ပါးဒုတိယဇန်စိတ်3ပါးတတိယဇန်စိတ်စတုတ္ထဇန်စိတ်ပင်စမဇန်စိတ်15ပါးနော်ဘာကြောင့်လဲရူပဝဆတည်းက3ခုအရူပဝဆကအလုံး12ခုဟုတ်ပြီလားနော်ပထမဇန်စိတ်3ပါးဒုတိယတတိယသုတ်ထ3ပါးပစ္စမဇန်စိတ်15ပါးအဲအဲ့ဒီရူပဝဆစိတ်15ပါးနဲ့အရူပဝဆစိတ်12ပါးပေါင်း28ပါးကိုဘာစိတ်လို့ခေါ်လဲမဟဂုတ်စိတ်နော်မဟဂုတ်စိတ်28ပါးကောင်းပြီကာမဝဆရစိတ်54ပါးနဲ့မဟဂုတ်စိတ်28ပါးပေါင်းလိုက်ရင်စိတ်ဘယ်လောက်ရလဲ81ပါးရတယ်အဲ့ဒီ81ပါးကိုဘာလို့ခေါ်လဲလောကီစိတ်လို့ခေါ်တယ်နော်လောကမှာပဲကာမဘုံရူပဘုံအရူပဘုံဆိုလောကမှာပဲကျင်လည်တယ်နော်လောကမှာထွံ့မြောက်တဲ့စိတ်မျိုးမဟုတ်ဘူးလောကထဲမှာပဲကျင်လည်တဲ့စိတ်လောကီစိတ်ဘယ်လောက်လဲ81ပါးနော်လောကီစိတ်81ပါးနောက် group ကိုပထမဆုံးပထမဘာခေါ်မလဲ၄တန်းเนาะပြီးတော့ကိုဒုတိယ၄တန်းနှစ်တန်းအဲ့လိုနှစ်မျိုးခွဲလိုက်တော့ပထမ၄တန်းကဘာလဲမက်ဆေ့เนาะဒုတိယ၄တန်းကဖူစေ့အဲ့ဒီပထမ၄တန်းမှာပထမတန်းသောတာပတိမက်เนาะသောတာပတိမက်ဆေ့၅ပါးအဲ့ဒီ၅ပါးကိုပဲတပါးလေးလို့ယူလင်းရတယ်เนาะသောတာပတိမက်ဆေ့တပါးလေးသို့မဟုတ်သောတာပတိမက်ဆေ့ငါပါဒုတိယတန်းကိုဘာလို့ခေါ်လဲတကဒါဂါမိမက်ဆေ့နော်တတိယတန်းကိုအနာဂါမိမက်ဆေ့စတုထတန်းကိုအရဟတမက်ဆေ့နော်သောတာပတိမက်ဆိုတာပထမအဆင့်ဟုတ်လားအရိယာပုဂ္ဂိုလ်ဖြစ်သွားတဲ့အခါမှာဒီသောတာပတိမက်ဆေ့တို့တကဒါဂါမိမက်ဆေ့တို့ဖြစ်တာနော်အဲတော့သောတာပတိမက်ဆေ့ကပထမအဆင့်အရိယာဒုသောတာပတ္တိသက္ကရာဂามိမက်ကဒုတိယအဆင့်အနာဂามိမက်ကတတိယအဆင့်အရဟတမက်ကစတုတ္ထအဆင့်နော်အဲ့ဒီသောတာပတ္တိမက်စိတ်တစ်ပါးတည်းကိုပဲခုနဇန်နဲ့တွဲပြီးတော့သောတာပတ္တိမက်ပထမဇန်သောတာပတ္တိမက်ဒုတိယဇန်စသဖြင့်၅ပါးလို့လည်းဆိုလို့ရတယ်ဒါကြောင့်မို့ပြောတဲ့အခါမှာစိတ်89သို့မဟုတ်အကျေ121ပါးနဲ့လှုပ်လို့နေရတယ်နော်အဲ့တော့သောတာပတ္တိမက်စိတ်ကိုတစ်ပါးတည်းယူရင်တစ်ပါးတည်းတခြားဟာလေးလည်းဒီလိုပဲတစ်ပါးလို့ယူရင်စိတ်89ပါးသောမလို့သူတို့ကိုဇန်နဲ့ပွားပြီးတော့နော်ငါနဲ့မြှောက်ပြီးတော့ယူရင်စိတ်ကျဲကြတော့121ပါးဖြစ်တယ်။ကောင်းပြီအဲ့ဒါကမက်ဆေ့ကဒါကြောင့်မို့မက်ဆေ့4ပါးသို့မဟုတ်မက်ဆေ့20ဖိုစိတ်ကတော့ဒီတိုင်းပဲနော်ဖိုစိတ်ဆိုတော့ကမက်ဆေ့နောက်ကကပ်ပြီးတော့ဖြစ်တာနော်ဂျာမဘာမှမချဘဲနဲ့မက်ဆေ့ပြီးတာနဲ့တပြိုင်နက်ဖိုစိတ်ဆိုတာထဖြစ်တယ်နော်အဲ့ဒီဖိုစိတ်ကလည်းပဲမက်အတိုင်းပဲ4မျိုးပဲပါတော့သောတာပတ္တိဖိုစိတ်တကဒါဂံမိဖိုစိတ်အနာဂာမိဖို့စိတ်အရဟတဖို့စိတ်ဟုတ်ပြီလားဖို့စိတ်၄ပါးသို့မဟုတ်ဖို့စိတ်20အဲ့တော့မက်စိတ်၄ပါးဖို့စိတ်၄ပါးပေါင်းရင်လောကုတ္တရာစိတ်10ပါးနော်ဒ
သုံးဖို့မဆိတ်20ဖိုးဆိတ်20ပေါ့ရင်လောကုတ္တရာစိတ်အကျယ်40အဲ့လောကုတ္တရာစိတ်အကျယ်40ထဲမှာသောမနတ္တနဲ့ရှင်တာဘယ်လောက်ပါမလဲ32နော်ဥပေက္ခနဲ့ရှင်တာ10ပါပဲအကယ်၍အကျင်းမှာဆိုရင်တော့ပြောချင်တာပြောချင်တာပြောလို့ရတယ်သောမနတ္တနဲ့ရှင်တယ်ဆိုလည်းပြောလို့ရတယ်ဥပေက္ခနဲ့ရှင်တယ်ဆိုလည်းပြောလို့ရတယ်အဲ့ဒါတော့မတတ်နဲ့နော်အဲအဲ့ဒါကြောင့်မို့လောကုတ္တရာစိတ်အကျင်း10ပါပဲပထမလောက်ကြဆိုလောကုတ္တရာစိတ်အကျဉ်း10ပါးနဲ့လောကီစိတ်82ပါးပေါင်းလိုက်ရင်89ပါနော်ဒါကြောင့်မို့စိတ်89ပါသို့မဟုတ်စိတ်တစ်ခုရုပ်90နော်တစ်ခုရုပ်90ကလူတွေကတမျိုးတင်တင်နေရတယ်နော်စိတ်တစ်ခုရုပ်90ကြီးတင်တင်နေတာဟိုလူပြည့်တယ်လေတခါကအဲ့လိုဖြစ်အောင်ပြောတယ်သူတို့ကလေနော်အဲ့ဒါပုံမှန်လေးတွေကရုပ်90ရုပ်90ရဲ့တခုရုပ်နော်တခုရော့နေတဲ့90ဒါပါဠိလိုက်နောက်လိုက်ပြောတာဆိုဒါကြောင့်မို့အားလုံးစိတ်ဘယ်လောက်ရှိလဲ89ပါနော်ဒါကအကျင်းစိတ်အကျယ်ဆိုရင်အဲ81ထဲကို40ထည့်တာ哦အဲ့တော့121ပါဒါကြောင့်မို့စိတ်အကျင်း89ပါအကျယ်121ပါဟုတ်ပြီလားမြင်မလားမြင်မြို့อ่ะဟမ်ตอบดิตะคอกเปลี่ยนนะไกลปฐมตั้งบาเลยอกุตุสิทธิ์12บาแล้วดุติยากรุ๊ปมาปฐมอตันอกุตละวิปัสสิฮะดุติยาอตันอเหกุตละวิปัสสิตติยาอตันอเหกริยาสิตะคอกดิดินอก3คู่ก็บาลูกขอเลยกามวสระตอบนะปฐมตั้งบาเลยကုသိုလ်စိတ်ဒုတိယတန်ဟောပြီးတတိယတန်ဟောပြီးသိဟုတ်လားကြီးကဲနောက် group ကနောက် group ကိုဘာလို့ခေါ်လဲရူပဝဆရာစိတ်ပထမတန်းကဘာလဲကုသိုလ်စိတ်ရူပဝဆရာဝိပဿစိတ်ရူပဝဆရာကရိယာစိတ်တခါနောက် group ကဘာတော့အရူပဝဆရာပထမတန်းကအရူပဝဆရာကုသိုလ်စိတ်အရူပဝဆရာဝိပဿစိတ်အရူပဝဆရာကရိယာစိတ်ကျန်တာတွေဘာခေါ်လဲလောကုတ္တရာစိတ်လောကုတ္တရာစိတ်မှာပထမ၄ဒီ၄ဌာန်ကပါလဲမက်စိတ်ဒုတိယ၄ဌာန်ကဖူစိတ်အဲမက်စိတ်၄ပါးမှာပထမဌာန်ကပါတော့သောတာပတ္တိမက်စိတ်သကရာဂါမိမက်စိတ်အနာဂါမိမက်စိတ်ရတ္တမက်စိတ်ဖူစိတ်ကလည်းဒီတိုင်းပဲသောတာပတ္တိဖူစိတ်သကရာဂါမိဖူစိတ်အနာဂါမိဖူစိတ်ရတ္တဖူစိတ်ဟုတ်ပြီမလားဟာကောင်းပြီခုနဇံအလုံးမို့မတွက်လိုက်သေးဘူးနော်စိတ်အကျင့်120ပါးမှာပထမဇန်စိတ်ဘယ်လောက်ရှိသလဲဆိုတော့ဒီ3ခုပထမဇန်မဟုတ်လားနော်ပြီးတော့ဒီ6ခုပထမဇန်မဟုတ်လားဒါကြောင့်မို့ပထမဇန်စိတ်အလုံးဘယ်လောက်ရှိလဲ12ခုရှိတယ်ဒုတိယဇန်စိတ်12ခုတတိယဇန်စိတ်12ခုတတိယဇန်စိတ်ပင်စမဇန်စိတ်ပေါ့လေ23เนาะ23ရှိတယ်อืมအပြာဒီတရားစာပြီးတော့ဒီပဲအားလုံးအပြာအားလုံးအဲအောက်ကောပါတယ်အားလုံးဆိုတော့ပစ္စမဇန်စိတ်23ခုရှိတယ်ဟုတ်ပြီလားအဲဒါစိတ်ပိုင်းပေါ့เนาะအဲလောကီစိတ်လို့ပြောလိုက်ရင်ဒီတိအောင်မြင်လိုက်စိတ်ထဲမှာဟုတ်လားမဟခုစိတ်လို့ပြောလိုက်ရင်ဒီ29ကိုမြင်လိုက်เนาะကာမောစစိတ်54လို့ပြောလိုက်ရင်ဒါတွေမြင်လိုက်ကာမောသသောမနစိတ်လို့ပြောရင်ဒီဟာပဲမြင်ရမှာဟုတ်ပြီလားအဲအဲ့တော့နောက်ကြရင်ဒီဟာတွေအများပြန်ပြန်ပြီးတော့ refer လုပ်အောင်ဒါမကြည့်ရင်အလီမကြည့်လို့ပဲအလီမကြည့်ပဲနဲ့ဟိုကဘာနဲ့မြှောက်လေးစမ်းဟေ့ဆိုတော့မြှောက်တာမသိတော့သူအလီပြန်သွားနေရမှာနော်အဲ့လိုကြီးဖြစ်နေကြတော့စိတ်ပြက်လာလိမ့်မယ်ဟုတ်လားအဲခိုင်ဒါစိတ်နော်စိတ်တိတ်ကဘယ်လောက်ရှိတာတော့52ပါဒါတော့ကိုကကြည့်ရတော့ဟုတ်ကလားအဲပြီးတော့မှအဲ့ဒီစိတ်နဲ့စိတ်တိတ်နဲ့တွဲတာဟာခုနဇရာခွက်ထဲမှာနော်ဗမာလူဇရာခွက်ထဲမှာအင်္ဂလိပ်လိုကွက်ကိုပဲကြည့်ပြီးတော့ဗမာလူဇရာခွက်ထဲမှာလည်းကွက်ကိုအမဲလေးတွေချစ်ထည့်ထားပါနော်ပြီးတော့ဟိုသူဟာဆွေးစိန်လောက်တာမျိုးလိုအကွက်ကလေးတွေအများကြီးကိုကူးထားပြီးတော့မပြင်းနဲ့အဲ့ဒါတိလားကွက်ကိုဟွာလေးတွေထည့်ထားတာလေကာလာထည့်တာအလွန်မှတ်မိတယ်အဲ့ဒါကွက်ကိုလို့ရပြီးတော့အဲ့ကျတော့ပြီးတယ်တိလား
concentration လက်တက်လိုပါလားဟာသာငါဆိုတော့အပြာရေးရမှာအနီရေးလိုက်ပြီအနီရေးမှာအပြာရေးမိအစ်ပြန်လောက်ပါဗျာဟမ်တို့တော့လောက်ရမယ်ပေါ်တာဟုတ်လားအဲအဲ့ဒီလိုလှုပ်လှုပ်သွားရင်ပို့ပြီးတော့ကြည်တယ်နော်ကြည်ဖို့ရေးကြည်တယ်အဲရှေ့ဟာမကြည်ရင်နောက်ဟာတော့ခွာကြတယ်အဲ့လိုဟာလေးများများကူထားဖို့ကောင်းတယ်နော်အခုဒီလိုအသေးသေးလှုပ်လှုပ်ကြီးကြီးလှုပ်လှုပ်လားကြိုက်တယ်လို့လှုပ်ပေါ်လေအဲ့ဒါလေးတင်းနဲ့ပြန်ပြန်ပြီးတော့ကြည်လို့ရတယ်နော်ဟိုဝိတ္တနဲ့ရှင်တဲ့စိတ်ဆိုရင်ဒါအကွက်တကွက်သွားပြီဝိစာရနဲ့ရှင်တဲ့စိတ်ဆိုအကွက်တကွက်သွားအဲ့လိုလှုပ်ထားရင်ကိုနောက်ပြန်ကြည့်တဲ့အခါအလွယ်တကူသိတာပေါ့လေအဲ့လိုမဟုတ်ရင်တော့ဟိုဟိုဇရာကွက်ပြန်ကြည့်ရင်လည်းသိပါလေဇရာကွက်လည်းကိုကြည့်တတ်ပြီမဟုတ်လားနော်ဇရာကွက်ကကြည့်တတ်ဖို့ကအရေးကြီးသေးတယ်မှတ်မိဖို့ကဒုတိယတစ်ဆင့်နော်ကြည့်တတ်ဖို့ကပထမအဆင့်အဲ့တော့ဆိုတော့ဝိတ္တနဲ့ရှင်တဲ့စိတ်ရှာလိုက်စမ်းဟေးလို့ပြောရင်ဇရာကွက်ကြည့်ပြီးတော့ရှာရရင်ဒါပထမဆင့်တော့တက်သွားပြီဟုတ်လားအဲ့ဒီတည်းဒုတိယဆင်ကတော့အလွတ်ပြောနေတာပေါ့နော်အလွတ်မပြောနိုင်တိတဲ့အောင်အဲ့ဒီကြည့်လို့သိရင်နာနေရတော့ပါပြီဟုတ်လားအလွတ်ပြောနိုင်တော့အကောင်းဆုံးပဲနည်းနည်းချင်းလောက်တာတော့ပြောနိုင်တယ်အေးစေတသိက်ပိုင်းကျတော့စိတ်သဘောတွေနော်နန်းသဘောတရားတွေအများကြီးကိုလေ့လာရတယ်အာဖတာဝေဒနာတင်ညာစသည်ဖြင့်အဲ့တော့အဲ့ဒါတွေကစိတ်နဲ့အတူတကွဖြစ်တယ်နော်သို့သောသူ့တဘာဝလေးနဲ့သူပြီးချားလေးတွေ individuality ရှိအဲ့လိုတီးကြလေးတွေဖြစ်နေတာကိုမြတ်စွာဘုရားကတစ်ခုစီတစ်ခုစီထုတ်ပြီးတော့ဟောသွားတာเนาะဓမ္မသင်္ကေတပါဠိတော်မှာဒါတွေကိုဟောထားတယ်အဲ့တော့အရင်ပြောခဲ့တဲ့အတိုင်းပဲဟိုသမုဒ္ဒရာတွေကရေကိုဒါကခင်းကမြစ်ကရေပဲဒါကယမုန်တာမြစ်ကရေပဲလို့ပြောတာမှလွယ်သေးတယ်ဟုတ်လားနန္တရားတွေအတူတူဖြစ်တဲ့အာယုန်တစ်ခုတည်းယူနေတဲ့နန္တရားတွေတဲမှာဒါကဖတ်တာပဲဒါကဝေနာပဲလို့ပြောဦးမှာအများကြီးခဲနေเนาะဒီခဲနေတာကိုမြတ်စွာဘုရားဟောတော်မူသွားတယ်အဲ့ဒီလိုဟောတော်မူသွားတာကိုအာယုန်ပြုတ်ပြီးတော့ဘုရားကိုပူဇော်သောအဖြစ်လေးပဲအပြီးတော့မှကိုလေ့လာတိုက်တယ်နော်ပြီးတော့လည်းပဲအပြီးတော့မှနားလည်ရင်ဘုရားစာဖတ်ရတာပူပြီးတော့လည်းပဲနားလည်လိမ့်မယ်ပူပြီးတော့လေးလေးနက်နက်ဖြစ်လာလိမ့်မယ်အပြီးတော့မှမတက်ဖဲနဲ့ဖတ်တယ်နဲ့အပြီးတော့မှတက်ပြီးမှဖတ်တယ်နဲ့ကွာလာတော့ကိုယ့်ကိုသိလာလိမ့်မယ်နော်ဒါကစာဖတ်တာလည်းပြောသေးတယ်ဟုတ်လားတခါကိုယ်တိုင်တရားထိုင်လာတဲ့ခါမှတွေ့တာကြုံတာတွေကြတော့လည်းပဲအပြီးတော့မှတက်ပြီးထားရင်ပူပြီးတော့လေးလေးနက်နက်နားလေတည်တယ်အတိညာပူပြီးတော့ရှင်းတယ်နော်ပြီးတော့ဒီအပြီးတော့မှာဘခုတုတာကိုကိုနေ့စဉ်ဘဝမှာလည်းပဲတုံသွားရမယ်အခုကုသိုလ်ဆိုတာဘာအကုသိုလ်ဆိုတာဘာဆိုတာသိပြီဆိုရင်အကုသိုလ်မဖြစ်အောင်ကိုတတ်နေသမျှရှောင်ရမှာပေါ့နော်ကုသိုလ်ဆိုရင်ဖြစ်နေတယ်များကြိုးစားပြီးတော့စီးပူးရမှာပေါ့ဟုတ်လားရှင်းတော့ဒါမသိရင်ဆိုရင်အကုသိုလ်တကယ်မသိကြဘူးနော်တာမင်ညာတော့သိတယ်ဟုတ်လားတကယ်ကြတော့မသိဘူးအဲ့ဘီရမတက်လာပြီဆိုရင်ကုသိုလ်အကုသိုလ်လည်းပဲတကယ်ကွဲကွဲခြားခြားသိလာသိလာရင်သိတဲ့အလိုက်ရှောင်းနိုင်တယ်ဆောင်းနိုင်တယ်နော်မြတ်စွာဘုရားဟောတော်မူတဲ့ခန္ဓာလေးရှိတဲ့တပ္ပပပတ္တအာကရဏဆိုတာဟုတ်လားအလုံးစုံသောအကုသိုလ်ကိုမပြုခြင်းကုသိုလ်တရားတို့ကိုပြည့်စုံစေခြင်းစိတ်ကိုဖြူစင်အောင်ထားခြင်းဒါမြတ်စွာဘုရားတည်းရဲ့အဆုံးအမပဲဆိုတာအဲ့ဘီရမမတက်ရင်အဲ့ဒါတော့မှဘယ်လိုလုပ်ပြီးပြည့်ပြီးပေါ်ပါနားလည်တယ်အေးဒါကြောင့်မို့ဘီရမတက်ရတာဟာအလုံးကျေးဇူးများတယ်နော်ပြီးတော့ဒါဟာအခုတက္ကသိုလ်တွေမှာသင်နေတဲ့ psychology လို့ပညာရပ်တစ်ခုပဲနည်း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 လောက်သွားလို့ကိုတက်သွားရင်တော်ချက်ချက်တမမသိတော့တက်သွားလိမ့်မယ်ကျန်ရတဲ့လူတွေအဲ့ဒီမှာဟာသူတို့တော့တက်ကောင်မတို့တော့ကျန်ရခဲ့ပြီဖြစ်မယ်နော်ဒါမို့တက်နိုင်ရင်တော့လူများများတာလိုက်စေချင်တာတို့တော့ခက်တာဒီနိုင်ငံကအလုပ်ကရှုပ်ကြတယ်ပြောပြဖို့ဒါဟိုကပြောဒီဟာပြောနဲ့တခါတော့ပြောပြပါလေနော်တခါလားနှစ်ခါလားပြောတယ်ဦးပြုမသင်တန်းတော့လောက်နေတယ်ဆိုတော့ပြောတော့ပြောပါလေအခုလိုကြည်ကြဝုံးမှမပြောရအောင်ဒီစားတော့မှထည့်တယ်အဲနောက်တော့ထည့်ရမယ်အဲ့ဒါကြောင့်မို့အခုလိုက်နေတဲ့လူတွေလည်းကြည်အောင်တော့လောက်ကြပါဟုတ်လားကြိုးစားပြီးတော့နည်းနည်းချင်းလောက်သွားရင်ရတယ်နော်ကြည်မှရတာရှိတယ်မကြည်ရင်ကြာတော့စိတ်ဝင်စားပဲဖြစ်လာလိမ့်မယ်။အခုရှေ့တော့ရမယ်ဆိုရင်ဝေဒနာ၊ဟိတ်ကိစ္စစသည်ဖြင့်ဆိုဒီစိတ်120ပါအမြဲတမ်းပြန်လာရလိမ့်မယ်။အဲ့တော့ဟိုကြတော့ပြောလိုက်ရင်အဲဆိုတော့ကာမစကုသိုလ်စိတ်လို့ပြောလိုက်ရင်ကိုကဒီမှာမြင်နေရင်ဟာတန်သွားတယ်။ဒါမှဟုတ်တရားကို क्वे ပြမမြင်ဘူးဆိုရင်ဝါတာဖြစ်သွားလိမ့်မယ်နော်။ gain ဒါပြန်နောက်ဘက်ကစပြီးရင်တော့ရှိတက်ကြမှာเนาะဒီနေ့တော့နောက်ခါကြည်စီခြင်းလို့
နေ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 ဒီလောက်ကြပါဟဲ့လောက်ရှင်မတော့ဘူးတတိယကိုအကျိုးရှိရဒီနေ့ဟုတ်ပြီလားအဲအဲရှင်းတာပါဒီတော့အဲလိုလောက်ဒီကတိတ်ကသွင်းလာဆိုတော့တိတ်ကိုမှကိုယ်ဆိုးလို့ဒါမှမဟုတ်ကိုင်းကြီးကိုမစိပြောလို့မရှိဘူးတိတ်တစ်ခုပိုးသွားလို့အေးမကြည့်ဘူးမဟုတ်လားဒါပြန်နှားထောင်လဲပဲပြန်ကြည်တာပဲတိတ်များနေတော့လေလူတွေကြောက်နေမှလည်းဆိုရတာဟာတိတ်ခွေပေါင်း50တောင်ဟာ60တောင်ဟာဆိုဒီလို review တိတ်ကအဆုံးကြပါဗျာရည်ရွယ်ချက်တကယ်ရတယ်။ဒါနဲ့ review တိတ်ကိုလည်းစိတ်ကိုပြန်ပြီး review လုပ်တယ်ဆိုတပီးတော့ကို10ခုကိုမကြည့်ခဲ့တဲ့လူဖို့အဆုံးကြ။ဟုတ်ပါလေ။ကြည့်ပြီးတဲ့လူလည်းပိုကောင်းတယ်။ဘာလို့ဆို10ခုဖတ်ကြည့်မယ်စာဒီဟာတကယ်အကုန်လုံး။ဒီနေ့ဟာဒီအကွက်တွေကိုအချင်းမြုပ်ရှင်းကြလိုက်။အဲအချင်းပေါ့။အဲ data လေးနည်းနည်းလေးမှတ်မိပြန်အကျေပြန်နားထောင်။ဒါပို့ပြီးတော့နားထောင်လို့ကောင်းတော့ရှိတယ်မယ်ခင်ဗျာ။ပကိမ်းပိုင်းဆိုတာကသူ့ကိုဝေဒနာနဲ့ခွဲလိုက်မယ်။ဟာတောမနတနဲ့ဝေဒနာဖြစ်တာဝေဒနာရှင်တာဘလောက်ဥပ္ပခာနဲ့ဘလောက်ဆိုတာဒါတော့အလွန်လွဲနေပြီ။ဟုတ်လား။စိတ်ပိုင်းစိတ်ပိုင်းကျင်အဲ့ဒါလွဲပြီ။ကဟိတ်နဲ့ရှင်တာဆိုတာလာလိုက်မယ်။ဟာဟိတ်တစ်ပါးနဲ့ရှင်တာစိတ်ဘလောက်ရှိတယ်။ဟိတ်နှစ်ပါးနဲ့ရှင်တာဘလောက်ရှိတယ်။ဟိတ်သုံးပါးနဲ့ရှင်တာစိတ်ဘလောက်ရှိတယ်။ဟိတ်၆ပါးနဲ့ရှင်တာစိတ်ဘလောက်ရှိတယ်ဆိုတော့ဒီစိတ်မှာမသိမလို့ခွဲရမလား။ဒါကကိစ္စဆိုတာ function နေလာလိုက်မယ်။ဟာပရိသန္တိကိစ္စရှိတယ်ဘဝင်ကိစ္စရှိတယ်သုတိကိစ္စတံပတိဆိုင်တန္တိနာဆိုင်ကိစ္စလေအဲ့ဒါဒီရတယ်လူဒါပဲခွဲရမှာပဲအာဇောကိစ္စဆိုဇောဆို55ဆိုဒီမှာရှားမယ်55အာပရိသန္တိကိစ္စတက်တဲ့သိ19ပါးရှိတယ်ဆို19ပါးဆိုဒီမှာပြောလိုက်ရင်ဒါရတယ်ဒွါရတခါလာလိမ့်မယ်ဘယ်ဒွါရမှာဖြစ်တယ်ဒီစိတ်ကစက္ခုဒွါရမှာဖြစ်တယ်သောတဒွါရမှာဖြစ်တယ်စသဖြင့်ဒါလာလိမ့်မယ်တခါအာယုန်နေလာလိမ့်မယ်ဒီစိတ်ကဘယ်ကိုအာယုန်ပြုတ်ရူပယုံတတယုံခန္ဓာယုံစသည်ဖြင့်ရှိတယ်